စာမေးပွဲမှာသူညမှတ်ရလို့တရွာလုံးရဲ့လောင်ပြောင်ခြင်းကိုခံခဲ့ရတဲ့ဒီလူငယ်လေးဟာနောက်ပိုင်းမှာနိုင်ငံတကာလုပ်ငန်းစုကြီးကိုငွေကျပ်တစ်ကျပ်တည်းနဲ့အပိုင်သိမ်းယူပြီးတနိုင်ငံလုံးရဲ့အချမ်းသာဆုံးပုဂ္ဂိုလ်ဖြစ်လာလိမ့်မယ်လို့ဘသူကထင်ထားမှလဲကွင်းထဲကဘသူမှမလို့ခြင်းတဲ့အနီရောင်ပိုးကောင်တွေကနေအမျိုးသားကုံဆောင်အင်ပါယာကြီးတစ်ခုဖြစ်အောင်သူဘလို့ပါးနက်နဲ့တံပြန်ထောင်ချောက်ဆင်ခဲ့တာလဲဆိုတာဇလန်းစမှာတော့ရွာရဲ့တူတဲ့တော်စာတော်တဲ့လူငယ်လေးကူရှောင်ဖုံးဟာစာမေးပွဲမှာသူညမှတ်ရပြီးကြာရှုံးခဲ့တဲ့အတွက်စိတ်ပြက်လက်ပြက်ဖြစ်နေတာကိုတွေ့ရပါတယ်ဒါကိုရွာထဲကလူမိုက်တယောက်ကရောက်လာပြီးလောင်ပြောင်တရော်ပါတော့တယ်ရှောင်ဖုံးကသူဟာဖျားနေလို့နောက်ဆုံးတစ်ပါးသားကိုမဖြေနိုင်ခဲ့တာဖြစ်ပြီးနောက်တစ်နှစ်ပြန်တက်ရင်တေချာပေါက်အောင်မြင်မှာပါလို့ရှင်းပြပါတယ်ဒါပေမဲ့လူမိုက်ကရှောင်ဖုံးတို့မိသားစုရဲ့စင်ရဲနွမ်းပါမှုကိုအကြောင်းပြပြီးထပ်မံနှင်ချခဲ့ပါတယ်ဒီအချိန်မှာပဲရှောင်ဖုံးရဲ့အဖေဖြစ်သူရောက်လာပြီးအဆက်ရဒေါသထွက်ကရှောင်ဖုံးကိုအိမ်ပြန်ခေါ်သွားပါတော့တယ်အိမ်ရောက်တဲ့အခါအဖေဖြစ်သူကအိမ်နီးနားချင်းမျိုးကအုပ်ဆက်ယုံမှာတွားရောက်လှုပ်ဖို့အလုပ်ခေါ်စာတစ်ဆောင်ကိုစားပွဲပေါ်တင်ပေးပြီးအလုပ်သွားလုပ်ဖို့ခိုင်းစေပါတယ်ဒါပေမဲ့ရှောင်ဖုံးကအဲ့ဒီစက်ယုံဟာပြီးခဲ့တဲ့လကတည်းကမတော်တဆမှုဖြစ်ပြီးသတင်းထဲမှာပါခဲ့တဲ့တရားမဝင်စက်ယုံဖြစ်တဲ့အတွက်မသွားကျင်ဘူးလို့ညှင်းဆန်ပါတယ်ဒါကိုအဖေဖြစ်သူကပို့ပြီးဒေါသထွက်ကအိမ်မှာသူတို့ကိုထောက်ပံ့ဖို့ငွေကြေးမရှိတော့ကြောင်းပြောပြီးအတင်းကျပ်သွားခိုင်းပါတယ်ရှောင်ဖုံးကတော့အဲ့ဒီလိုလူမဆန်တဲ့စက်ယုံမှာအလုံးမလုပ်ပဲကိုအားကိုပြီးငွေအများကြီးရှာပြမယ်လို့ပြောကအိမ်ကနေထွက်ပြေးသွားပါတော့တယ်အဖေဖြစ်သူကလည်းဒေါသတာကြီးနဲ့ဒီတကားကနေထွက်သွားရင်ဘယ်တော့မှပြန်မလာနဲ့လို့နောက်ကနေအော်ဟစ်ကြံခဲ့ပါတယ်စိတ်ညစ်ညစ်နဲ့လဲကွင်းပေးမှာထိုင်နေတဲ့ရှောင်ဖုံးစီကိုရွာထဲကကောင်မလေးတယောက်ရောက်လာပြီးသူတို့လဲကွင်းထဲကစပားပင်တွေကိုကပ်ဖြတ်စီးနေတဲ့အနီရောင်ပိုးကောင်တွေအကြောင်းညှိညူပါတော့တယ်ရှောင်ဖုံးကရေမြောင်းထဲမှာအုပ်စုလိုက်ရှိနေတဲ့အဲ့ဒီအနီရောင်ရေချိုးပူဆုံထုတ်လေးတွေကိုမြင်လိုက်ရတဲ့အခါအရန်ကိုအံ့အားသင့်သွားပါတယ်သူဟာရေထဲကိုဆင်းပြီးအဲ့ဒီကောင်လေးတွေကိုဖမ်းဆီးကဒါတွေဟာမြို့ပေါ်ကညဈေးတန်းတွေမှာအရန်ကိုလူကြိုက်များပြီးဈေးကြီးတဲ့ဟင်းလျာတစ်မျိုးဖြစ်တဲ့ရှောင်းလုံးရှာဖြစ်တယ်ဆိုတာကိုသိသွားပါတယ်ရွာသူကောင်မလေးကတော့ဒါတွေဟာရွှတ်နက်နံပြီးဝက်တွေတောင်မစားဘူးလို့ပြောပေမဲ့ရှောင်းဖုံးကတော့ဒါဟာသူတေးဖြစ်နိုင်မဲ့အခွင့်အလမ်းကြီးတစ်ခုဆိုတာကိုရိပ်မိသွားပါတော့တယ်ဒါနဲ့ပဲရှောင်းဖုံးဟာရွာလေကအတစ်ပင်ကြီးအောက်မှာအနီရောင်ပိုးကောင်တွေကိုတပိတာငါးပြားနဲ့အကန့်အသတ်မရှိဝယ်ယူမယ်ဆိုရဲဆိုင်းပုတ်ထောင်ပြီးစတင်ဝယ်ယူပါတော့တယ်ဒါကိုမြင်တဲ့ရွာသားတွေနဲ့အစောကလူမိုက်ကရှောင်းဖုံးစာမေးပွဲကြပြီးယူသွားပြီလို့ထင်ပြီးလာရောက်လောင်ပြောင်ကြပါတယ်ဒီအချိန်မှာရှောင်းဖုံးရဲ့အဖေဖြစ်သူရောက်လာပြီးဒေါသရကြီးနဲ့ရှောင်းဖုံးရဲ့ပုံးတွေကိုရိုက်ခွဲကဖမ်းထားတဲ့ပစုံတွေကိုတုံပစ်လိုက်ပါတယ်အဖေဖြစ်သူကအင်္ဂါပိုက်ဆံတွေကိုတုံးပြီးဒီလိုတုံးမကြတဲ့ပိုးကောင်တွေကိုဝယ်ယူနေတဲ့ရှောင်းဖုံးကိုအုပ်ဆက်ယုံကိုပဲတွားဖို့အတင်းကျပ်ခိုင်းပါတော့တယ်ရှောင်းဖုံးကတော့သူ့ကို3ရက်အချိန်ပေးဖို့နဲ့ဒီပိုးကောင်တွေနဲ့ပဲအဖေရဲ့6လစာဝင်ငွေကိုရှာပြမယ်တကယ်လို့မအောင်မြင်ရင်တစ်သက်လုံးအလုပ်လုပ်ပြီးအကျွေးဆက်ပါမယ်လို့ကတိပေးလိုက်တဲ့အတွက်အဖေဖြစ်သူလည်းသဘောတူလိုက်ရပါတော့တယ်နောက်ရက်မှာရှောင်းဖုံးဟာအတန်ချက်ဆက်တဲ့ပစုံတွေကိုငါးပြားနဲ့ဝယ်ယူနေစဉ်မှာအစောကလူမိုက်ဝမ်ဘာကရောက်လာပြီးရှောင်းဖုံးကိုနှောက်ယှက်တဲ့အနေနဲ့သူက10ပြားပေးပြီးဝယ်မယ်လို့ရွာသားတွေကိုကြေညာလိုက်ပါတယ်ဒါကိုကြားတဲ့ရွာသားတွေဟာဝမ်းသာအားရနဲ့ပစုံတွေကိုအလူအယက်ဖမ်းပြီးဝမ်ဘာစီယူလာကြပါတော့တယ်ဒါပေမဲ့ပစုံတွေရဲ့ရွှွနှံ့ကိုမခံနိုင်တဲ့ဝမ်ဘာကသူဟာနောက်ပြောင်တာဖြစ်လို့မဝယ်နိုင်ဘူးလို့ညှင်းဆန်တဲ့အခါရွာသားတွေကဒေါသထွက်ပြီးဝမ်ဘာကိုဝိုင်းဝန်းထိုးချိတ်ဖို့လုပ်ပါတော့တယ်ဒီအချိန်မှာရှောင်းဖုံးကပိုက်ဆံထုတ်လိုက်ကိုစားပွဲပေါ်တင်ပြီးဝမ်ဘာမဝယ်ရင်သူကငါးပြားနဲ့လက်ငင်းငွေချေစနစ်နဲ့ဝယ်မယ်လို့ပြောလိုက်တဲ့အတွက်ရွာသားတွေဟာဝမ်ဘာကိုရှက်မြောင်းနဲ့တွန်းချပစ်လိုက်ပြီးရှောင်းဖုံးစီကိုပဲအလူအယက်ရောင်းချကြပါတော့တယ်ညင်းရောက်တဲ့အခါရှောင်းဖုံးရဲ့အိမ်ဝင်းထဲမှာရွာသားတွေစီကဝယ်ထားတဲ့ပစုံတွေပြည့်ချစ်နေပါတယ်အဖေဖြစ်သူကအင်္ဂစုဘူးတွေအကုန်ထုတ်ပြီးဒီလိုနဲ့ဆိုးတဲ့ကောင်တွေကိုဝယ်လိုက်တဲ့အတွက်စိတ်ပူနေစင်မှာရှောင်းဖုံးကိုယ်တိုင်လည်းပစုံတွေကိုကင်ကြည့်ပြီးအလွန်ပြင်းထန်တဲ့ရှင်ကြီးနှန်းကြောင့်ဘလို့ကြက်ရမလဲဆိုတာစိတ်ညစ်သွားပါတယ်ဒီအချိန်မှာရွာသူကောင်မလေးကရှောင်းဖုံးလိုချင်နေတဲ့ရှိုးဝက်ချက်နီးကိုရလာပြီလို့လာပြောပါတယ်ရှောင်းဖုံးလည်းအဲ့ဒီချက်နီးအတိုင်းဒဲအိုးကြီးနဲ့အပူတပြင်းစတင်ချက်ပြုတ်ပါတော့တယ်ချက်ပြုတ်တဲ့အနှံ့ကတရွာလုံးကိုပြန့်နှံ့သွားပြီးအလွန်နဲ့ဆိုးတဲ့အတွက်အိမ်နီးနားချင်းတွေကနှာခေါင်းပိတ်ပြီးညှဉ်းညူကရွာကော်မတီစီတိုင်တန်းမယ်လို့ချင်းချောက်ကြပါတယ်အဖေဖြစ်သူလည်းဒေါသရကြီးနဲ့အိမ်ထဲပြေးဝင်လာပြီးရှောင်းဖုံးကိုတမျက်စီးနဲ့လိုက်ရိုက်ကဒီလိုနဲ့ဆိုးတဲ့ပိုးကောင်တွေကိုဘသူကစားမှလဲလို့အော်ဟစ်ငိုယိုပြီးစိတ်ပြက်လက်ပြက်ဖြစ်သွားပါတော့တယ်ရှောင်းဖုံးလည်းအားလုံးရှေ့မှာသူချက်ထားတဲ့ပစုံကိုမြည်စမ်းကြည့်လိုက်တဲ့အခါမှာတော့အလွန်ပြင်းထန်တဲ့ရွှွနှံ့ကြောင့်ပြန်အထုတ်လိုက်ရပါတော့တယ်သူဟာချက်နီးချိုးစားမယွင်းနေပြီဆိုတာကိုသိသွားပြီးရှောင်းဖန်တယောက်သူ့ရဲ့လဲပူဆုံချင်းဆက်ဟင်းအတွက်လိုအပ်နေတဲ့ဆေးဖက်ဝင်အမွှေးကြိုင်ချိုးစားကိုစဉ်းစားမရပဲစိတ်ညစ်နေခဲ့ပါတယ်အဲ့ဒီအချိန်မှာပဲကောင်မလေးတောင်အားကသူမရဲ့အဖိုးဖြစ်သူစေချမ်းထဲကနေရှာဖွေတွေ့ရှိလာတဲ့အရေးကြီးတဲ့ဆေးဖက်ဝင်ပင်တွေကိုယူဆောင်ပြီးပြေးဝင်လာခဲ့ပါတယ်အဲ့ဒီပင်တွေကတော့ပင်စိမ်းရိုက်ဆန်ခါပမြင့်နဲ့အခြားဆေးဖက်ဝင်အမွှေးကြိုင်ပင်တွေရဲ့ဖြစ်ပါတယ်အမွှေးကြိုင်ထုတ်ကိုရှောင်းဖန်ကအနံ့ခံကြည့်လိုက်တဲ့အခါတကယ်ကိုထူးခြားဆန်းတစ်ပြီးမွှေးကြိုင်လာတဲ့အနံ့ကိုရရှိသွားခဲ့ပါတယ်ဒါနဲ့ပဲရှောင်းဖန်ကအဲ့ဒီအမွှေးကြိုင်တွေကိုတုံးပြီးလဲပူဆုံချင်းဆက်ဟင်းကိုအားရပါရချက်ပြုတ်ပါတော့တယ်ဟင်းချက်နေတဲ့အချိန်မှာပဲရှောင်းဖန်ရဲ့အဖေဖြစ်သူကအိမ်ထဲကိုရောက်လာပြီးမွေးပြက်နေတဲ့ဟင်းနှန်းကြောင့်အနာသွားခဲ့ပါတယ်အဖေဖြစ်သူကိုပူဆုံဟင်းမိခိုင်းကြည့်ရဲ့အခါမှာတော့တကယ်ကိုအရသာရှိလုံးလို့နှစ်တစ်ကူးမှာစားရတဲ့ဝက်သားနီချက်ထက်တောင်ပိုကောင်းနေတယ်လို့အားရပါရချီးကျူးလိုက်ပါတယ်ဒါနဲ့သူတို့နှစ်ယောက်ဟာဒီအရသာရှိလာတဲ့ဟင်းလျာကိုညဈေးမှာတွားရောက်ရောင်းချဖို့စိတ်လှုပ်ရှားစွာနဲ့ပြင်ဆင်ကြပါတော့တယ်သူတို့နှစ်ယောက်သုံးပြီးဆိုင်ကယ်လေးနဲ့ညဈေးကိုတွားနေကြတော့တောင်ဟာကတပွဲကိုဘလောက်နဲ့ရောင်းမလဲလို့မေးပါတယ်ရှောင်းဖန်ကတော့ဒါကိုတပွဲချင်းမရောင်းမဲပိတာလိုက်ဒါမှမဟုတ်အလေးချိန်နဲ့ရောင်းမှာဖြစ်ပြီးတချင်းသို့မဟုတ်အသားတင်အလေးချိန်တစ်ဝက်ကီလိုကိုနှစ်ရွယ်နဲ့ရောင်းမယ်လို့ပြောလိုက်ပါတယ်ဒီလေပူဆုံတွေကိုရွာသားတွေစီကနေငါးပြားတဲ့နဲ့ဝယ်ထားတာမို့လို့တောင်ဟာတယောက်အရန်ကိုအံ့နာသွားခဲ့ပါတယ်ဒါပေမဲ့
လမ်းခုလက်မှာတော့လူမိုက်ဝမ်ပါနဲ့သူ့အပေါင်းပါတွေကလမ်းပိတ်ပြီးငွေညစ်ဖို့စောင့်နေခဲ့ပါတယ်သူတို့ကညစည်းရဲဝင်ခြင်းရင်စီမံခန့်ခွဲကဖြစ်ရွာ900ပေးရမယ်လို့တောင်းဆိုလာပါတယ်ဈေးဆိုင်ကန်ခါက90ပဲရှိတာမို့လို့ရှောင်းဖန်ကမတရားတောင်းတာကိုညှင်းဆန်လိုက်ပါတယ်ဒါကိုဝမ်ပါကမကျေနပ်ပဲပိုက်ဆံမပေးရင်သူတို့ရဲ့ဆိုင်ကယ်နဲ့ဟင်းအိုးတွေကိုဖျက်ဆီးပစ်မယ်လို့ချင်းချောက်ပြီးရှောင်းဖန်ကိုအင်ဂျီကော်လာကနေဆွဲကင်လိုက်ပါတော့တယ်အခြေအနေဆိုးရွားလာချိန်မှာတောင်ဟာကဝင်သားပေမဲ့ဝမ်ပါကသူမကိုလောင်ပြောင်နေခဲ့ပါတယ်ကံကောင်းကျင်တော့ညစည်းလုံကြုံရေးမန်နေဂျာလီရောက်လာတဲ့အတွက်ဝမ်ပါတယောက်ချက်ချင်းပဲလေတံပြောင်းပြီးစနောက်ရတာပါလို့လိန်ညာလိုက်ပါတယ်ဒါပေမဲ့တောင်ဟာကဝမ်ပါငွေညစ်နေတာကိုဘူးပေါ်လူပေါ်ဖော်ကောင်လုပ်လိုက်တာကြောင့်မန်နေဂျာလီကဝမ်ပါကိုဈေးထဲကနေမောင်းထုတ်လိုက်ပါတော့တယ်ဝမ်ပါကတော့ရှောင်းဖန်ကိုကြည့်ထားဦးဆိုပြီးရန်ညိုးဖွဲ့ကထွက်သွားခဲ့ပါတယ်ဈေးထဲရောက်လို့အိုးဖုံးကိုဖွင့်လိုက်တဲ့အခါမွေးပြန့်တဲ့အနှံ့ကြောင့်လူတွေအာယုံဆိုင်လာပေမဲ့ဒါကရေမြောင်းထဲကနေဖမ်းလာတဲ့လဲပူစုံတွေဖြစ်နေတာကိုသိသွားတဲ့အခါလူတွေကယွင်ရှာပြီးမဝဲရဲပဲထွက်ပြေးကုန်ကြပါတယ်ဒါကိုမြင်တော့တောင်ဟာလည်းစိုးရိမ်စိတ်ပူလာပါတယ်ဒါနဲ့ပဲရှောင်းဖန်ကဒီနေ့ဟာပထမဆုံးရက်မို့လို့အလာကားမီးစမ်းကြည့်နိုင်ပါတယ်လို့အော်ဟစ်ကြေညာလိုက်ပါတယ်ပထမဆုံးအနေနဲ့ဖုံပေးလူကြီးတယောက်ကအလာကားကျွေးတာတကယ်လားလို့မေးပြီးလာမီးကြည့်ပါတယ်သူစားကြည့်လိုက်တဲ့အခါအရသာကတကယ်ကိုကောင်းလုံးလို့အော်ဟစ်ချီကျူးပါတော့တယ်ဒါကိုမြင်တဲ့မျက်မှန်နဲ့လူငယ်တယောက်လည်းလာစားကြည့်ပြီးအရသာကိုအံ့နာသွားကချက်ချင်းပဲဆယ်ချင်းဒါမှမဟုတ်9ကီလိုခန့်မှယူလိုက်ပါတယ်အဲ့ဒီနောက်မှာတော့လူအုပ်ကြီးကတိုးဝေပြီးလူဝယ်ကြတဲ့အတွက်ရှောင်းဖန်တို့ရဲ့ဆိုင်လေးဟာအရန်ကိုရောင်းကောင်းသွားပါတော့တယ်ဒါကိုတစ်ပင်နောက်ကနေချောင်းကြည့်နေတဲ့လူမိုက်ဝမ်ပါကတော့သူတို့တွေဒီလောက်တောင်ပိုက်ဆိုင်ရနေတာကိုမြင်ပြီးမနာလို့ဖြစ်ကဒေါသရကြီးနဲ့အစီအစဉ်ဆိုတစ်ခုကြံစီပါတော့တယ်မကြခင်မှာပဲလူထွားကြီးတယောက်ကကျန်တဲ့ပူစုံတွေအကုန်လုံးတင်းကျုံဝယ်ဖို့လုပ်နေတော့ဝမ်ပါကရောက်လာပြီးစားပွဲကိုကန်ချကဒီလေပူစုံတွေကတင်းနေတဲ့ပူစုံတွေမို့လို့လူတွေကိုအစိတ်တင်စေလိမ့်မယ်လို့သတင်းလွှင့်ဖြတ်စည်းဖို့စ조사ပါတယ်ရှောင်းဖန်ကဝမ်ပါကိုဝင်ထားတဲ့အခါဝမ်ပါကရှောင်းဖန်ကိုထိုးဖို့လုပ်ပါတယ်ဒါပေမဲ့အဲ့ဒီလူထွားကြီးကဝမ်ပါရဲ့လက်ကိုဖမ်းဆွဲပြီးမျက်နှာကိုခက်ပြင်းပြင်းတစ်ချက်ထိုးချလိုက်ပါတော့တယ်ဝမ်ပါလဲကျသွားတဲ့အချိန်မှာပဲသူတို့ရဲ့အစားအသောက်ကိုလာနောက်ဆက်တဲ့အတွက်စိတ်တုန်နေတဲ့ဈေးဝယ်သူတွေအားလုံးကဝမ်ပါကိုဝိုင်းဝန်းရိုက်နှက်ကြပါတော့တယ်ဝမ်ပါလည်းတေလူမတက်ရိုက်ခံရပြီးရှောင်းဖန်ကိုနာကြီးစွာနဲ့ကြည်ထားဦးလို့អော်ပြီးထွက်ပြေးသွားခဲ့ပါတယ်ဒါပေမဲ့အခက်ခဲတွေကဒီတင်မပြီးဆုံးသေးပါဘူးနောက်ရရွာကိုပြန်ရောက်တဲ့အခါမိုးတေးတေးမီမီရဲ့မှာရွာသားတယောက်ကပြေးလာပြီးဝမ်ပါကဘသူမဆိုရှောင်းဖန်ကိုလဲပူစုံရောင်းပေးရင်အိမ်ကအမှန်တွေကိုလိုက်ခွဲမယ်လို့ချင်းချောက်ထားတာကြောင့်ဘသူမှပူစုံမရောင်းရတော့ဘူးလို့ပြောပြီးစရန်ငွေတွေကိုပြန်ပေးသွားခဲ့ပါတယ်ဒီလိုနဲ့ပူစုံရောင်းမဲ့သူမရှိတော့တဲ့ရှောင်းဖန်တို့အစုံတွဲတယောက်ဘာဆက်လုပ်ရမလဲဆိုတာကတော့ရွာထဲကလူမိုက်ကြီးဖြစ်တဲ့ဝမ်ပါကရှောင်းဖုံးစီကိုဘသူမှလဲပူစုံတွေလာမရောင်းဖို့လာရောင်းတဲ့သူရှိရင်အိမ်ကမှန်တွေကိုလိုက်ရိုက်ခွဲမယ်လို့ချင်းချောက်ထားတဲ့အတွက်ရွာသားတွေဟာလဲတောင်မစင်းရဲကြတော့ပါဘူးဒီအခြေအနေကိုသိရတဲ့ရှောင်းဖုံးကတော့စိတ်တက်ကြမသွားပဲသူ့ရဲ့လက်တွဲဖော်တောင်အားကိုဆက်ပြီးတော့လက်အစင်တင်ပြင်ခိုင်းပြီးဘေးနာကကြောက်ရွာစီကိုလဲပူစုံတွေတွားဝယ်ဖို့ဆုံးဖြတ်လိုက်ပါတယ်ဒါပေမဲ့လမ်းခုလက်မှာပဲလူမိုက်ဝမ်ပါနဲ့သူ့တပည့်တွေကတာယာတွေတကိုင်းတွေနဲ့လမ်းကိုပိတ်ဆို့ပြီးစောင့်ကြိုနေခဲ့ကြပါတယ်ဝမ်ပါကရွာကနေထွက်တဲ့မြေသားလမ်း3လမ်းလုံးကိုသူပိတ်ထားပြီးပြီလို့ကြုံရလိုက်တဲ့အခါတောင်အားကဒါဟာဥပဒေချိုးဖောက်တာဖြစ်ကြောင်းပြောပေမဲ့ဝမ်ပါကတော့ဒီရွာမှာသူကိုယ်တိုင်ကဥပဒေပဲလို့မောက်မာတုတ်ပြန်ခဲ့ပါတယ်ရှောင်းဖုံးဟာဝမ်ပါနဲ့ထိတ်တိုက်မတွေ့ကျင်သေးတာကြောင့်တောင်အားကိုခေါ်ပြီးလက်ပြန်ခဲ့ရပါတယ်နေဝင်ရိုးဒီအချိန်ကိုရောက်လာတဲ့အခါမှာတော့တောင်အားကပစုံနေမရတဲ့အတွက်ဒီညဈေးဆိုင်ဖွင့်ဖို့အဆင်မပြေတော့ဘူးလို့စိုးရိမ်တကြီးပြောရှာပါတယ်ဒါပေမဲ့ရှောင်းဖုံးကတော့စိတ်အေးလက်အေးရဲစောင့်ကြည့်ဖို့ပြောနေခဲ့ပါတယ်မကြခင်မှာပဲမြစ်ကြောင်းတိုင်းလေးတဆင်းဆိုင်ကလာပြီးအဲ့ဒီလေပေါ်မှာရှောင်းဖုံးကြိုတင်မာယူထားတဲ့လေပူစုံအချိန်900ပါလာခဲ့ပါတယ်ဝမ်ပါအနေနဲ့ကုန်းလန်းတွေကိုပိတ်ဆို့ထားနိုင်ပေမဲ့ရေလမ်းကြောင်းကိုတော့မပိတ်ဆို့နိုင်ခဲ့ပါဘူးမြတ်တော်တွေကနေဒါကိုချောင်းကြည့်နေတဲ့ဝမ်ပါကတော့ရှောင်းဖုံးတို့ရေလမ်းကနေတဲလာတာကိုမြင်ပြီးဒေါသထွက်သွားပေမဲ့ရှောင်းဖုံးတို့မှာသူ့ရဲ့ရှိုးဝက်ဟင်းခတ်မှုမရှိရင်ဘလို့မှရောင်းရမှာမဟုတ်ဘူးလို့ကြုံရနေခဲ့ပါတယ်ရှောင်းဖုံးဟင်းချက်ဖို့ပြင်ဆင်နေစဉ်မှာပဲတောင်အားကရှိုးဝက်ဟင်းခတ်မှုထုတ်ပျောက်ဆုံးနေတာကိုတွေ့ရှိသွားပါတယ်အိမ်ရဲ့ပြတင်းပေါက်မှန်တွေကွဲအပ်နေပြီးအပြင်ဘက်မှာခြေရာတစ်ခုကိုတွေ့လိုက်ရတဲ့အတွက်တစုံတစ်ယောက်ကလာခိုးသွားမှန်းသိလိုက်ရပါတယ်မြစ်ဈေးတန်းကိုရောက်တဲ့အခါမှာတော့ဝမ်ပါကရှောင်းဖုံးရဲ့ရှိုးဝက်ဟင်းခတ်မှုကိုတုံးပြီးလေပူစုံတွေကိုဈေးနှုန်းချိုနဲ့စပီကာနဲ့អော်ပြီးရောင်းချနေခဲ့ပါတယ်ဒါကိုသိလိုက်ရတဲ့တောင်အားကစိုးရိမ်တကြီးဖြစ်နေပေမဲ့ရှောင်းဖုံးကတော့လုံးဝစိုးရိမ်ခြင်းမရှိပဲမနေ့ကအမိုက်ပုံးရဲ့ပြလိုက်တဲ့အရာကိုမေးလိုက်ပါတယ်အဲ့ဒါကတော့ရှောင်းဖုံးစမ်းတက်ရင်ကြာရှုံးသွားတဲ့ဆေးဖော်ဆက်မှုမအောင်မြင်တဲ့အညစ်အကြေးတွေဖြစ်နေခဲ့ပါတယ်ဝမ်ပဲတဲ့ဆိုင်မှာဝယ်စားနေတဲ့စားသုံးသူတွေဟာပူစုံတွေရဲ့အရသာကခါတက်တက်ဖြစ်နေပြီးတေဆုံးနေတဲ့ပူစုံတွေဖြစ်နေတာကိုရိပ်မိသွားကြပါတယ်မကြခင်မှာပဲစားသုံးသူတွေဟာဘိုင်းအောင်ပြီးအော်အန်ကလဲကြကုန်ကြတဲ့အတွက်လူနာတင်ကားခေါ်ရတဲ့အထိရုံးရင်းဆန်ခတ်ဖြစ်သွားပါတယ်အဲ့ဒီအချိန်မှာပဲအစားအသောက်ဘေးကင်းလုံခြုံရေးအရာရှိတွေရောက်ရှိလာပြီးဝမ်ပဲတဲ့ဆိုင်ကိုစစ်ဆေးဖို့ပြင်ကြပါတယ်ဝမ်ပါကသူ့အဖြစ်ကလွတ်ဖို့အတွက်ဒီဟင်းခတ်မှုကရှောင်းဖုံးရဲ့လက်ရာဖြစ်ပြီးသူ့ကိုလှုပ်ကြံတာလို့လိန်ညာပြောဆိုလိုက်ပါတယ်ဌာနဆိုင်ရာလူကြီးကရှောင်းဖုံးရဲ့ဆိုင်ကိုပါပိတ်သိမ်းဖို့လုပ်တဲ့အခါမှာတော့ဒေါင်အားကဒီနေ့ညနေကမှထွက်ထားတဲ့ရေသွေးနဲ့လေပူစုံတွေရဲ့ဘေးကင်းကြောင်စမ်းသက်ချက်အောင်မြင်တဲ့လက်မှတ်ကိုထုတ်ပြလိုက်ပါတယ်ရှောင်းဖုံးကလည်းသူ့ရဲ့လေပူစုံတွေကိုတေးသေးချာချာတန့်စင်စေကြောပြီးသုံးဆင့်စနစ်တကျပြင်ဆင်ထားကြောင်းသက်သေပြလိုက်ပြီးအရာရှိကိုဝမ်ပဲတဲ့ဟင်းချက်အိုးတွေကပူစုံတွေကိုစစ်ဆေးဖို့ပြောလိုက်ပါတယ်စစ်ဆေးလိုက်တဲ့အခါဝမ်ပါဟာတင်နေရဲ့ပူစုံတွေကိုတုံးထားတာပေါ်သွားတဲ့အတွက်ဒဏ်ငွေ9000ချမှတ်ခံရပြီးစိုင်းပိတ်သိန်းကဖမ်းဆီးခေါ်ဆောင်သွားခြင်းခံလိုက်ရပါတော့တယ်ဝမ်ပါဖမ်းဆီးခံရပြီးနောက်မှာတော့စားသုံးသူအားလုံးဟာရှောင်းဖုံးရဲ့ဆိုင်ကိုပဲတိုးဝေပြီးအပြေးလွှာလာဝဲကြပါတော့တယ်ရှောင်းဖုံးနဲ့တောင်အားတို့ပျော်ရွှင်နေစဉ်မှာပဲရွာထဲကပကြီးတယောက်အပြေးလွှာရောက်လာပြီးရှောင်းဖုံးရဲ့ဖခင်ဖြစ်သူရုတ်တရက်သွေးအံပြီးတတိလက်သွားတဲ့အတွက်အရေးပေါ်ခွဲစိတ်ဖို့ငွေ9000လိုအပ်နေကြောင်းလာရောက်ကြောင်းကြားခဲ့ပါတယ်
ရှောင်းဖုံးဟာဆေးရုံကိုအပြေးလွှားသွားခဲ့ပေမဲ့နောက်တစ်နေ့အထိခွဲစိတ်ခွန်ငွေ9000မသွင်းနိုင်ရင်ဆေးရုံကဆင်းရမယ်လို့ဆရာဝန်ကပြောပါတယ်သူ့ဖခင်ကလည်းပိုက်ဆံတွေအကုန်ကြမ်းမခံဖို့တားမြစ်နေခဲ့ပါတယ်ဒီငွေကိုအမြန်ဆုံးရရှိဖို့အတွက်ရှောင်းဖုံးဟာတမြို့နယ်လုံးကစားတောက်ဆိုင်တွေမှာသူ့ရဲ့လဲပူစုံတွေကိုကိုယ်စားလှယ်ပေးပြီးရောင်းချဖို့စိတ်ကူးလိုက်ပါတယ်သူဟာမြို့ပေါ်ကနမေကြီးစားတောက်ဆိုင်ပိုင်ရှင်ချန်လော်ဘန်နဲ့တွားရောက်တွေ့ဆုံပြီးသူ့ရဲ့လဲပူစုံဟင်းလျာကိုမိတ်ဆက်ကကိုယ်စားလှယ်ကြီး9000နဲ့အပြန်လန်အဖြစ်သူ့ဆိုင်ကိုပဲအထူးတည်တံ့ပူစုံတွေပံ့ပိုးပေးမယ်လို့ကန့်လန့်ခဲ့ပါတယ်ဒါပေမဲ့မောက်မာလာတဲ့ချန်လော်ဘန်ကရှောင်းဖုံးကိုဆင်းရဲလို့ယူသွတ်နေပြီလို့လောင်ပြောင်ပြီးပစုံမန်းကန်ကိုကျမ်းပြင်ပေါ်ရိုက်ခွဲကဆိုင်ထဲကနေနှင်ထုတ်လိုက်ပါတယ်ရှောင်းဖုံးကတော့စိတ်မဆိုးပဲချန်လော်ဘန်အနေနဲ့ဒီညမှာသူ့ကိုလာမတောင်းပန်ဖို့မျှော်လင့်ကြောင်းပြောပြီးထွက်ခွာသွားခဲ့ပါတယ်ညပိုင်းမှာတော့ရှောင်းဖုံးကညစည်းတန်းမှာလဲပူစုံတွေကိုဆက်လက်ချက်ပြုတ်ရောင်းချနေခဲ့ပါတယ်ရှောင်းဖုံးရဲ့ဆိုင်ကထွက်ပေါ်လာတဲ့မွေးကြိုင်လာတဲ့ရနံ့တွေဟာချန်လော်ဘန်ရဲ့ဆိုင်ထဲအထိပြန့်လွင့်သွားခဲ့ပြီးဆိုင်ထဲကစားသုံးသူအလုံးဟာချန်လော်ဘန်ရဲ့ဆိုင်ကနေထွက်ပြေးပြီးရှောင်းဖုံးရဲ့ဆိုင်ရှိမှာတန်းစီတိုးဝေဝယ်ယူကြပါတော့တယ်ချန်လော်ဘန်ဟာသူ့ဆိုင်ထဲမှာလူတယောက်မှမရှိတော့တာကိုမြင်ပြီးအံ့အားသင့်သွားကအပြင်ကိုထွက်ကြည့်တဲ့အခါမှာတော့ရှောင်းဖုံးရဲ့ဆိုင်မှာလူတွေစီကားနေတာကိုတွေ့လိုက်ရပါတယ်အခြေအနေကိုရိပ်မိသွားတဲ့ချန်လော်ဘန်ဟာရှောင်းဖုံးစီကိုအပြေးလွှားသွားရောက်ပြီးစောစောကကိစ္စဟာနားလည်မှုလွဲတာဖြစ်ကြောင်းအခုကိုယ်စားလှယ်ကြီး6000ပေးမှဖြစ်လို့သူ့ကိုပဲတီးတန့်ပံ့ပိုးပေးဖို့တောင်းပန်တိုးရှိုးပါတော့တယ်ဒါပေမဲ့ရှောင်းဖုံးကတော့အေးအေးဆေးဆေးပဲအခုမှလာဘူးပေါင်းကျင်ရင်နောက်ကျသွားပြီဖြစ်ကြောင်းနဲ့ကိုယ်စားလှယ်ကြီးက1000ထိတိုးသွားပြီဖြစ်ကြောင်းပြောလိုက်တဲ့အခါမှာတော့ချန်လော်ဘန်ဟာမျက်လုံးပြူးသွားတော့တယ်တစ်ဖက်ကလည်းအဖိုးခတွေကကြီးလုံးလို့ဆိုပြီးချန်လော်ဘန်နဲ့ညှင်းခုန်နေကြတော့မှာပဲစမတ်ကြကြဝတ်ဆင်ထားတဲ့သူထေးတူကားကောင်းစားကြီးနဲ့ရောက်ရှိလာခဲ့ပါတယ်အဲ့ဒီသူထေးကတော့လူငယ်လေးရှောင်းဖုံးစီကချွတ်ဝက်ချက်နီလန်းကိုငွေမြောက်များပေးပြီးအပိုင်ဝယ်ယူဖို့ကန့်လန့်လာခဲ့တာပါဒါကိုမြင်လိုက်ရတဲ့တစ်ဖက်ကချန်လော်ဘန်လည်းအင်းရုံလှုပ်သွားခဲ့ရပါတယ်ဒါပေမဲ့မမျှော်လင့်ပဲဘိုက်ကိုကင်ပြီးအော်ဟစ်ဆူပူနေတဲ့လူဝါကြီးတူရောက်ရှိလာပြီးဆိုင်ခွဲကဝယ်စားလို့ဝမ်းပြက်ဝမ်းချော့ဖြစ်ရတယ်ဆိုပြီးပြဿနာရှာပါတော့တယ်ရှောင်းဖုံးရဲ့ချစ်သူငယ်ချင်းမလေးတောင်းအားကသူတို့မှာဆိုင်ခွဲမရှိဘူးလို့ညှစ်ဆိုပေမဲ့လည်းသူတို့ဆိုင်နဲ့တပုံစံနဲ့ဖြစ်နေတဲ့ဘူးခွန်ကိုချပြပြီးတက်တေပြလာပါတယ်ရှောင်းဖုံးကဘူးတွေကပုစုံတွေကိုစစ်ဆေးကြည့်တဲ့အခါမှာတော့ဒါတွေဟာပုစုံတွေချစ်နေပြီးသူတို့ရဲ့အထူးဟင်းခတ်အမွေးကြိုင်တွေလည်းမပါဝင်တာကိုသိလိုက်ရပါတယ်တစုံတဦးကသူတို့နာမည်ကိုအလွဲသုံးစားလုပ်ပြီးပုစုံပုတ်တွေရောင်းချနေတယ်ဆိုတာရိပ်မိသွားပေမဲ့ဒေါသထွက်နေတဲ့လူအုပ်ကြီးကတော့ဆိုင်ကိုဖျက်ဆီးပစ်လိုက်ကြပါတော့တယ်ရှောင်းဖုံးကတော့ဒီပြဿနာကိုဖြေရှင်းဖို့တရက်ပဲအချိန်ပေးဖို့တောင်းဆိုလိုက်ပါတယ်နောက်တစ်နေ့မှာတော့ရှောင်းဖုံးနဲ့တောင်အားတို့ဟာလမ်းဘေးတနေရာမှာသူတို့ဆိုင်နာမည်နဲ့ပုစုံတို့တွေရောင်းချနေတဲ့လမ်းဘေးဆိုင်တစ်ဆိုင်ကိုလိုက်လံရှာဖွေတွေ့ရှိသွားခဲ့ပါတယ်အဲ့ဒီဆိုင်မှာရောင်းချနေသူကတော့အခြားသူမဟုတ်ပဲရှောင်းဖုံးရဲ့ဦးလေးရင်းကြီးဖြစ်နေတာကိုတွေ့လိုက်ရလို့ရှောင်းဖုံးတယောက်အဲ့ဒေါသထွက်သွားပြီးပုစုံစုံကြီးကိုမောက်ချပစ်လိုက်ပါတော့တယ်ရှောင်းဖုံးကပုစုံတွေနဲ့နမီဖြတ်ပြီးလူတွေကိုဒုက္ခပေးနေတဲ့ဦးလေးဖြစ်သူကိုဒေါသတကြီးပြောဆိုပေမဲ့လည်းဦးလေးဖြစ်သူကတော့နောင်တရမဲ့အစားစင်ခေါ်စကားတွေရဲ့ပြောဆိုနေခဲ့ပါတယ်အရင်ကသူတို့စီကငွေချေးခဲ့ဘူးတဲ့အကြောင်းတွေပြောပြီးအခုကျန်းသာလာချိန်မှာပြန်မကြည့်ဘူးဆိုပြီးရန်တွေ့ရဲ့အပြင်သူတို့လည်းမိသားစုဝင်မှုဒီနာမီကိုသုံးပိုင်ခွင့်ရှိတယ်လို့စွန့်ညင်းဆန်နေပါတော့တယ်ဒါအပြင်ဆိုင်ချင်းမျက်နှာချင်းဆိုင်မှာဆက်ပြီးဈေးပြရောင်းမယ်လို့ပါချင်းချောက်လာတဲ့အတွက်ရှောင်းဖုံးကတော့ဆွေမျိုးတော်ဆက်မှုကိုငဲကွက်မနေတော့ပဲပြက်ပြက်သားသားတုံ့ပြန်ဖို့ဆုံးဖြတ်လိုက်ပါတယ်ဒါကြောင့်ရှောင်းဖုံးတို့ဟာအတူယူရခက်ခဲမဲ့ကြက်တုံဖြူရတာလဲပူစုံထုတ်ဆန်းအစ်ကိုထက်မှန်တီထွင်ဆန်းတက်လိုက်ကြပါတယ်ဒါအပြင်နာမီကိုလည်းတရားဝင်ကုံမှတ်တစိမ့်မှတ်ပုံတင်လိုက်ပြီးပြန်ဘက်ဦးလေးဖြစ်သူကိုပညာပေးဖို့ပြင်ဆင်ပါတော့တယ်ဈေးပြရောင်းကြတဲ့နေ့မှာတော့ဦးလေးဖြစ်သူကဈေးဝက်နဲ့လျှော့ရောင်းပြီးလူတွေကိုဆွဲဆောင်နေပေမဲ့ရှောင်းဖုံးကတော့တရားဝင်ကုံမှတ်တစိမ့်ပါဝင်တဲ့ဘူးတစ်တွေနဲ့အရသာအစ်ကိုချပြလိုက်တဲ့အခါလူအုပ်ကြီးကရှောင်းဖုံးရဲ့ဆိုင်ဘက်ကိုပဲပြုံတိုးသွားကြပါတော့တယ်အဲ့ဒီနောက်မှာတော့ရှောင်းဖုံးကသတင်းထောက်တဦးအတွင်နဲ့ပစုံတွေရောင်းချနေမှုကိုဖော်ထုတ်လိုက်ပြီးတက်ဆိုင်ရာဝန်ထမ်းတွေရောက်ရှိလာကဦးလေးဖြစ်သူကိုငွေတန်ပစ်ပေးပြီးပစ္စည်းတွေကိုတင်ဆေးလိုက်တဲ့အတွက်ဦးလေးဖြစ်သူလည်းဒူးထောင်ကိုကျွေးသွားရပါတော့တယ်ဒီမျိုးလေးကတေးလုံးတဲ့အတွက်သူတို့လုပ်ငန်းကိုပြည်내မြို့တော်ကြီးစီချက်ထွင်ဖို့ဆုံးဖြတ်လိုက်ကြပါတယ်ဒါပေမဲ့မြို့တော်ကိုမသွားခင်မှာပဲစောစောကရောက်လာတဲ့သူထေးကြီးကလူမိုက်အုပ်စုနဲ့အတူရောက်ရှိလာပြီးမြို့တော်ရဲ့စားတောက်ကုန်တင်ဖွဲ့ကခွင့်မပြုတဲ့အတွက်မြို့တော်ကိုချိန်မချဖို့လာရောက်ချင်းချောက်တတိပေးသွားခဲ့ပါတယ်ရှောင်းဖုံးကတော့ဒါကိုမမှုပဲမြို့တော်မှာဆိုင်တစ်ဖွင့်လက်လိုက်ပေမဲ့စိုးသွမ်းလူမိုက်တူရောက်လာပြီးဆိုင်ပုတ်ကိုစေးနီတွေနဲ့ဖျက်ဆီးကဆိုင်မန်တွေကိုပါရိုက်ခွဲပစ်လိုက်ပါတယ်ဒါကိုမြင်သွားတဲ့ရှောင်းဖုံးကလူမိုက်နောက်ကိုလိုက်လံတိုက်ခိုက်ပြီးလေပင်ကိုညစ်ကဖမ်းဆီးနိုင်ခဲ့ပါတယ်လူမိုက်ကသွေးတွေအန်နေပေမဲ့လည်းမြို့တော်ရဲ့ရေကအတော်လေးနဲ့တဲလှုပ်လောင်ပြောင်တတိပေးသွားခဲ့ပါသေးတယ်ရှောင်းဖုံးကတော့သူ့ရဲ့တခင်ကိုတွားပြောလိုက်ဖို့နဲ့ဒီဆိုင်ကိုမဖြစ်မနေဖွင့်လှစ်သွားမှာဖြစ်ကြောင်းပြက်ပြက်သားသားတုံ့ပြန်လိုက်ပါတယ်။တောင်ဟာလည်းစိုးရိမ်တကြီးပြေးဝင်လာပြီးမြို့တော်မှာကွာစာကြီးမားတဲ့လေးလောင်ဟူဆိုသူကဆိုင်ကြီးပေါင်းများစွာပိုင်ဆိုင်ထားပြီးအာနာရှိသူဖြစ်တဲ့အတွက်မြို့ကိုပြန်ဆုတ်ဖို့တိုက်တွန်းလာပါတယ်။ဒါပေမဲ့ရှောင်းဖုံးကတော့လုံးဝအလျှော့မပေးဘဲဆိုင်ကိုမနှက်ဖြန်မှာပုံမှန်တိုင်းပြန်လည်ပြင်ဆင်ဖွင့်လှစ်ဖို့ဆုံးဖြတ်လိုက်ပါတယ်။အဲ့ဒီအချိန်မှာပဲကားပေါ်ကနေဆင်းမလာပဲလောင်ပြောင်ပြောဆိုနေတဲ့သူကတော့မြို့တော်ရဲ့နမိတ်ကြီးသူထေးကြီးဖြစ်ပြီးလူငယ်လေးရှောင်းဖုံးကိုရွှေ့ညွန်တဲ့ကပိုးကောင်တွေရောင်းတဲ့သူလို့နှိမ်ချပြောဆိုကအားတင်ထားပေမဲ့ဥနောက်မရှိဘူးလို့ကဲရပါတော့တယ်ဒါပေမဲ့ရှောင်းဖုံးကတော့သူ့ဆိုင်ကိုဒီနေ့မဖြစ်မနေဖွင့်လှစ်မှာဖြစ်ပြီးဘယ်သူမှတားဆီးလို့ရမှာမဟုတ်ကြောင်းပြက်ပြက်သားသားပြန်လည်တုံ့ပြန်ခဲ့ပါတယ်ဒါကိုကြားလိုက်ရတဲ့သူထေးကြီးကတော့အားရပါရရေမောလိုက်ပြီးဒီမြို့တော်ထဲမှာရင်ကောင်တကောင်တောင်ပြန်တန်းခွင့်မရှိစေရဘူးလို့ကျုံးဝါကဆိုင်ဖွင့်လို့မရအောင်နောက်ဆက်ဖို့ပြင်ဆင်ပါတော့တယ်ရှောင်းဖုံးကတော့အချိန်တန်ပြီးမို့ချစ်သူငယ်ချင်းမလေးတောင်အားကိုသူတို့ရဲ့ရှိုးဝက်လက်နက်ကိုထုတ်ဖို့ပြောလိုက်ပါတယ်တစ်ဖက်မှာတော့သူထေးကြီးဆေးလွတ်လိုက်တဲ့မျက်နှာမှာဓာတ်တန်ရနဲ့လူမိုက်ကြီးနဲ့အဖွဲ့သားတွေဟာတုတ်တွေကိုင်းဆောင်ကဆိုင်ရှိမှရောက်ရှိလာပြီးဒီနေ့ဆိုင်မဖွင့်ရဘူးလို့အော်ဟစ်ကဈေးဝယ်လာသူတွေကိုချင်းချောက်မောင်းထုတ်ပါတော့တယ်ဒါကြောင့်လဲ
ဆိုင်ရှိကိုရောက်လာတဲ့အဲ့ဒီတွေအားလုံးကြောက်လန့်တကြားထွက်ပြေးကုန်ကြပြီးတောင်ကလည်းစိုးရိမ်တကြီးနဲ့ရဲတိုင်ဖို့ပြောပေမဲ့ရှောင်းဖုံးကတော့ရဲတိုင်ယုံနဲ့ဒီလိုလူမိုက်တွေကိုရေရှည်တားဆီးနိုင်မှာမဟုတ်ပဲတကယ်နီလန်းကောင်းနဲ့တုံ့ပြန်ရမယ်လို့ဆိုပါတယ်။ဒါကြောင့်ရှောင်းဖုံးဟာကြော်ညာစာရွက်တွေကိုတက္ကသိုလ်ကျောင်းဝင်းထဲမှာလိုက်လံဝင်ညဖို့စီစဉ်လိုက်ပြီးစိုင်းဖွင့်ပွဲပထမဆုံး3ရက်အတွင်းမှာပိုစုံတပိတာစားရင်အိမ်နှစ်ဘူးအလားကားပေးမဲ့အပြင်ကျောင်းသားကပ်ပြားပြရင်80%ထိရှော့စေးပေးမယ်ဆိုပြီးလူစုဖို့ပြင်ဆင်လိုက်ပါတယ်တောင်အားကအရှုံးပေါ်မှာစိုးရိမ်နေပေမဲ့လည်းရှောင်းဖုံးကတော့သူတို့ရဲ့အထူးဟင်းခတ်ရတာကိုတစ်ခါမီးစံပူးသွားရင်နောက်တစ်ခါထက်လာမှာဖြစ်လို့စိုးရိမ်စရာမလိုကြောင်းအားပေးလိုက်ပါတယ်ဆိုင်ရှိမှာစောင့်ဆိုင်နေတဲ့လူမိုက်ကြီးကတော့ရှောင်းဖုံးကိုစိုင်းပိတ်သွားအောင်လုပ်ပြမယ်လို့ကြုံဝါနေတော့မှာပဲတက္ကသိုလ်ကျောင်းသားအုပ်စုကြီးဟာစိုင်းဘက်ကိုအလုံးရင်းနဲ့ပြေးဝင်လာကြပါတော့တယ်လူမိုက်ကြီးကတားဆီးဖို့စ조사ပေမဲ့လည်းမဆက်မပြဲတိုးဝေဝင်ရောက်လာတဲ့ကျောင်းသားထုကြီးရဲ့အရှိန်ကြောင့်လူမိုက်ဖွဲ့လည်းလွင့်စင်သွားပြီးဆိုင်ထဲကိုလူတွေပြည့်ရှံသွားခဲ့ရပါတယ်ရှောင်းဖုံးကတော့ရှုံးနေသွားတဲ့လူမိုက်ကြီးကိုလောင်ပြောင်ပြီးတကားဆောင်ပေးတဲ့အတွက်ကျေးဇူးတင်ကြောင်းနဲ့ပစုံကွန်တွေစားဖို့ပေးမယ်ဆိုပြီးပညာပေးလိုက်ပါတော့တယ်အရှုံးပေးလိုက်ရတဲ့လူမိုက်တွေကိုကြည့်ပြီးဒေါသထွက်သွားတဲ့သူထေးကြီးကကားပေါ်ကဆင်းကကိုယ်တိုင်ပညာပေးဖို့ဆုံးဖြတ်လိုက်ပါတယ်ညပိုင်းမှာတော့သူထေးကြီးကရှောင်းဖုံးကိုစာချုပ်တစ်ခုနဲ့တူခေါ်ယူတွေ့ဆုံပြီးငွေတသိန်းပေးကနေလန်းကိုအပိုင်ဝယ်ယူဖို့နဲ့မြို့တော်ကနေထွက်သွားဖို့ချင်းချောက်စာချုပ်ချပြလာပါတယ်ဒါပေမဲ့ရှောင်းဖုံးကတော့သူ့ရဲ့တရက်တည်းဝင်ငွေတောင်တသိန်းမကရှိကြောင်းပြောကစာချုပ်ကိုဆုတ်ဖြဲပြီးသူထေးကြီးရဲ့မျက်နှာတဲ့ကိုပစ်ပေါက်လိုက်ပါတယ်အချောင်သိမ်းမရှိညင်းပယ်ခံလိုက်ရတဲ့အတွက်ဒေါသလွန်မင်းထွက်သွားတဲ့သူထေးကြီးဟာရှောင်းဖုံးရဲ့လက်ကိုဖျက်ဆီးပစ်ဖို့လူမိုက်တွေကိုအမိန့်ပေးလိုက်ပါတယ်အဲ့ဒီတပြိုင်နက်တည်းမှာပဲဖုံးဝင်လာပြီးဟင်းဒီဟင်းရွက်နဲ့ပစုံပန်ပိုးပေးရဲ့ဈေးတီတွေအားလုံးကစရန်ငွေတွေပြန်အမ်းပြီးကုန်ကျန်းမပေးတော့တယ်လို့ဘီယာစက်ယုံကလည်းပစ္စည်းမပို့တော့ကြောင်းတောင်းအားကငိုယိုပြီးလမ်းပြောလာပါတယ်သူထေးကြီးကလည်းသူ့ရဲ့စကားတခွန်းနဲ့ကြက်တုံဖြူတူတောင်ဝယ်မရအောင်လုပ်နိုင်ကြောင်းလောင်ပြောင်ကရှောင်းဖုံးကိုတက်ပစ်ဖို့ပြင်ဆင်ပါတော့တယ်အဲ့ဒီအချိန်မှာပဲအခန်းတကားပွင့်သွားပြီးတောင်ဝေးတစ်ချောင်းနဲ့တက်ကြီးရွယ်အိုအဖိုးကြီးတူဝင်ရောက်လာခဲ့ပါတယ်အဲ့ဒီအဖိုးကြီးဟာမြို့တော်ရဲ့အာဏာရှိဆုံးဥက္ကဋ္ဌလင်ဖြစ်နေတာကြောင့်သူထေးကြီးလည်းအပြေးလွှားသွားရောက်နှုတ်ဆက်ပြီးရှောင်းဖုံးကိုဆုံးမနေရဲ့အကြောင်းပြောပေမဲ့မမျှော်လင့်ပဲဥက္ကဋ္ဌလင်ကသူထေးကြီးကိုတောင်ဝေးနဲ့ရိုက်နှက်ပြီးပါရိုက်ပစ်လိုက်ပါတော့တယ်ဥက္ကဋ္ဌလင်ကရှောင်းဖုံးရဲ့လက်ကိုနှွေးထွေးစွာဆုပ်ကင်ပြီးသူတို့ရဲ့ပစုံရတာကိုစားသုံးပြီးခဲကတခြားပဲစားမှစားလို့မကောင်းတော့ကြောင်းချီးမွမ်းပြောဆိုလိုက်ပါတယ်အဲ့ဒီနောက်မှာတော့သူထေးကြီးကိုလှည့်ကြည့်ပြီးရှောင်းဖုံးရဲ့ဆိုင်ကိုကုန်ကျန်းဖြတ်တောက်ရတဲ့အတွက်ဒေါသအကြီးပြောဆိုကမနှက်ဖြန်ဆိုင်မှာကြက်တုံမြစ်တပင်အောင်လိုအပ်ခဲ့ရင်မင်းကိုမြို့တော်ကနေလုံးဝပျောက်ကွယ်သွားအောင်လုပ်ပစ်မယ်လို့ပြင်းပြင်းထန်ထန်တတိပေးလိုက်တာကြောင့်သူထေးကြီးလည်းကြောက်လန့်တကြားဒူးထောက်တောင်းပန်ရပါတော့တယ်ဒါပေမဲ့ဥက္ကဋ္ဌလင်ထွက်သွားပြီးနောက်မှာတော့အရှက်ရပြီးကလဲစားချေချင်နေတဲ့သူထေးကြီးဟာဖုံးဆက်ကစီပုံးတွေယူပြီးရှောင်းဖုံးရဲ့ပစုံဆိုင်ကိုမီးရှို့ပစ်ဖို့ညွှန်ကြားလိုက်ပါတယ်တိတ်မကြခင်မှာပဲလူမိုက်တအုပ်ကဆိုင်ကိုဓာတ်စီတွေပက်ပြီးမီးရှို့ဖျက်ဆီးပစ်လိုက်တာကြောင့်ရှောင်းဖုံးနဲ့တောင်အားတို့ရောက်ရှိလာချိန်မှာဆိုင်ကြီးတစ်ခုလုံးမီးဟုံးဟုံးတောက်နေတာကိုမြင်တွေ့လိုက်ရပြီးတောင်အားလည်းငိုကြွေးကစိတ်ပြက်အားလျော့သွားခဲ့ရပါတယ်ဆိုင်ထဲမှာအရေးကြီးတဲ့ဟင်းခတ်နီလန်ရှို့ဝက်ချက်ရှိနေတဲ့တစ်တာကြံရှိနေတာကိုတတိယသွားတဲ့ရှောင်းဖုံးဟာကိုပေါ်ကိုရေရီလောင်းပြီးမိတောက်တွေထဲကိုစွန့်စားဝင်ရောက်သွားခဲ့ပါတယ်သူကရှို့ဝက်တစ်တာကိုတည်ဆောင်ပြီးအပြင်ကိုပြန်လည်ပြေးထွက်လာတဲ့အချိန်မှာပဲအပေါ်ကနေမီးလောင်နေတဲ့တလုံးကြီးပြုတ်ကျလာခဲ့ပါတယ်ဒါကိုမြင်လိုက်ရတဲ့တောင်အားကရှောင်းဖုံးကိုအတင်းတွန်းထုတ်ပြီးကယ်တင်လိုက်ပေမဲ့သူမကိုယ်တိုင်ကတော့တလုံးအောက်မှာပြိမိသွားပြီးသွေးတွေအန်ကသတိလက်လိုနီးပါးဖြစ်သွားခဲ့ရပါတယ်ရှောင်းဖုံးကတော့တောင်အားကိုဆွဲထုတ်ပြီးစိုးရိမ်တကြီးအော်ဟစ်ငိုကြွေးနေခဲ့ရပါတယ်နောက်တနေ့မနက်မှာတော့မီးလောင်ပြကျသွားတဲ့ဆိုင်ပြက်ကြီးရှိမှရှောင်းဖုံးတယောက်ဝမ်းနေပူဆွေးစွာရက်ကြည့်နေတော့မှာပဲသူထေးကြီးကလူမိုက်ဖွဲနဲ့အတူပြုံးရှင်စွာရောက်ရှိလာပြီးဒါဟာသူ့စကားကိုမနာခံတဲ့အတွက်ရရှိလာတဲ့ရလဒ်ပဲလို့လောင်ပြောင်ပြောဆိုလာပါတယ်ဒေါသလွန်မင်းထွက်သွားတဲ့ရှောင်းဖုံးကသူထေးကြီးရဲ့လေပင်ကိုဆွဲကင်ပြီးဒါဟာသူထေးကြီးရဲ့လက်ချက်ဖြစ်ကြောင်းနဲ့တောင်အားလဲဆေးရုံမှာအရေးပေါ်တက်လို့နေရကြောင်းအော်ဟစ်ပြောဆိုပေမဲ့သူထေးကြီးကတော့ရှောင်းဖုံးကိုတေးအောင်ကစားပြမယ်ဆိုပြီးမောက်မာစွာစင်ခေါ်လောင်ပြောင်နေတဲ့အချိန်မှာပဲအနီးနားကိုအပြာရောင်ဝတ်စုံနဲ့ဆိုင်ကယ်ကယ်ရီသမားတို့အပြေးလွှာရောက်ရှိလာပါတော့တယ်အဲ့ဒီလူဟာရဲတပ်ဖွဲ့ဝင်တွေကိုလန့်អော်ပြီးသူ့ရဲ့ကားဟာလမ်းတစ်ဖက်မှာ24နာရီပတ်လုံးကင်မရာဖွင့်ပြီးရပ်ထားခဲ့တာဖြစ်လို့မီးရှို့တဲ့တရားခံရဲ့တက်တေထောက်ထားတွေကိုအားလုံးရိုက်ကူးမိထားကြောင်းကင်မရာကိုထုတ်ပြလိုက်ပါတယ်အဲ့ဒီကင်မရာထဲမှာတော့သူထေးကြီးကိုယ်တိုင်လူမိုက်တွေကိုမီးရှို့ဖို့ညွှန်ကြားနေတဲ့မြင်ကွင်းတွေအထင်ရှားရှိနေခဲ့ပါတယ်ဒီလိုခိုင်မာတဲ့တက်တေထောက်ထားတွေထွက်ပေါ်လာတာကြောင့်ရဲတပ်ဖွဲ့ဝင်တွေဟာသူထေးကြီးကိုချက်ချင်းပဲလက်ထိတ်ခတ်ဖမ်းဆီးဖို့ပြင်ဆင်ပါတော့တယ်သူထေးကြီးဟာသူဟာမြို့တော်ရဲ့စားတောက်ကုန်လုပ်ငန်းမှာနံပါတ်1ဖြစ်တာကြောင့်ဘယ်သူမှမဖမ်းရဲဘူးလို့အော်ဟစ်ရုန်းကန်ပေမဲ့လည်းရဲတပ်ဖွဲ့ဝင်တွေကတော့သူ့ကိုမြေပြင်ပေါ်ကိုဒူးထောက်စေပြီးဖမ်းဆီးခေါ်ဆောင်သွားပါတော့တယ်ရှောင်းဖုံးကလည်းဒီနေ့ကစပြီးမြို့တော်မှာမင်းရဲ့ခေတ်ကုံဆုံးသွားပြီဖြစ်ကြောင်းပြောဆိုကပညာပေးလိုက်ပါတယ်ဒီနောက်မှာတော့ဆေးရုံခုတင်ပေါ်မှာနာကျင်စွာလဲလျောင်းနေရတဲ့တောင်အားကိုရှောင်းဖုံးကတွားရောက်ပြုစုပေးခဲ့ပါတယ်အဲ့ဒီအချိန်မှာပဲ TV သတင်းကနေပြီးမြို့တော်ရဲ့နာမည်ကြီးစားတောက်ကုန်လုပ်ငန်းရှင်သူထေးကြီးဟာစီးပွားရေးပြစ်မှုတွေကြောင့်တရားဝင်ဖမ်းဆီးခံလိုက်ရပြီဖြစ်ကြောင်းကြေညာသွားခဲ့တာမို့သူတို့နှစ်ဦးဟာအောင်ပွဲအတွက်ဝမ်းသာမျက်ရည်ကျခဲ့ကြပါတယ်ဒါပေမဲ့သူတို့တွေပျော်ရွှင်နေရတဲ့အချိန်ကတိတ်မကြလိုက်ပါဘူးဆေးရုံခန်းထဲကိုဝတ်စုံပြည့်ဝတ်ဆင်ထားတဲ့အထက်တန်းစားရင်းနှီးမြှုပ်နှံမှုဒါရိုက်တာတူရောက်ရှိလာပြီးသူကချမ်းစိတ်ရင်းနှီးမြှုပ်နှံမှုလုပ်ငန်းစုရဲ့ဒါရိုက်တာဖြစ်ကြောင်းနဲ့ရှောင်းဖုံးရဲ့ဆိုင်ကို3ရက်အတွင်းပိတ်သွားအောင်လုပ်နိုင်တယ်လို့ချင်းချောက်လာပါတယ်သူကရှောင်းဖုံးရဲ့လေပူစွန်ဆိုင်ရှယ်ယာ80%နဲ့ရှို့ဝက်ချက်နီလန်းကိုငွေကျပ်9 သန်းနဲ့ဝယ်ယူဖို့ကမ်းလှမ်းလာပြီးလက်ခံရင်ဒုတိယကထယာထူးပေးထားမယ်လို့စာချုပ်ချပြလာပါတယ်ဒါကိုကြားလိုက်ရတဲ့တောင်အားကဒါဟာဓာပြတိုက်တာထက်ပိုဆိုးတယ်လို့ဒေါသတကြီးပြောဆိုသလိုရှောင်းဖုံးကလည်းစာချုပ်ကိုဆုတ်ခဲ့ပြီးဆေးရုံခန်းထဲကနေထွက်သွားဖို့မောင်းထုတ်လိုက်ပါတော့တယ်ဒါရိုက်တာကတော့ရှောင်းဖုံးကိုမောက်မာတယ်လို့ကဲ့ရဲ့ပြီးသူတို့ရဲ့အကူအညီမပါရင်3ရက်ထက်ပိုမခံနိုင်စေရဘူးလို့ကြုံဝါသွားခဲ့ပါတယ်တကယ်ပဲတိတ်မကြခင်မှာပဲချမ်းစိတ်လုပ်ငန်းစုဟာရှောင်းဖုံးရဲ့လေပူစွန်ဆိုင်မျက်နှာချင်းဆိုင်မှာအကြီးကျယ်ဆိုင်တစ်ဖွင့်လှစ်လိုက်ပြီး
တပွဲကိုကိုချက်ကိုပြားတဲ့နဲ့စိတ်ကြိုက်စားနိုင်ကြောင်းတစ်ဖက်ဆိုင်ထက်ဆယ်စည်းတက်တာကြောင်းအတန်ချက်ဆက်တွေနဲ့အော်ဟစ်ပြီးဈေးနှုန်းစစ်ပွဲဆင်နွှဲပါတော့တယ်ဒါကြောင့်လဲရှောင်းဖုံးရဲ့ဆိုင်ကိုလာမဲ့ဧည့်သည်တွေအားလုံးတစ်ဖက်ဆိုင်ကိုပြေးဝင်ကုန်ကြပြီးရှောင်းဖုံးရဲ့ဆိုင်မှာတော့လူသူကင်းမဲ့သွားခဲ့ရပါတယ်ဒေါင်ဝါကလည်းစိုးရိမ်တကြီးနဲ့သူတို့လည်းဈေးလျှော့ရောင်းဖို့တိုက်တွန်းပေမဲ့ရှောင်းဖုံးကတော့ဈေးလျှော့လိုက်ရင်ရန်သူထောင်ချောက်ထဲရောက်သွားမှာဖြစ်ပြီးကိုချက်ကိုပြားတဲ့ပစုံတွေဟာတင်းနေရဲ့ပစုံပုတ်တွေသာဖြစ်နိုင်ကြောင်းဒါကြောင့်သူတို့ကဈေးနှုန်းစစ်ပွဲမတိုက်ပဲအရေးသွေးစစ်ပွဲတိုက်ရမယ်ဆိုပြီးအစီအစဉ်တစ်ခုကိုပြင်ဆင်လိုက်ပါတယ်တစ်ဖက်မှာလည်းကိုချက်ကိုပြားနဲ့ရောင်းတဲ့ဆိုင်ထဲမှာစားသုံးသူတွေဟာပစုံတွေကအရသာမရှိပဲတင်းနေတဲ့ပစုံပုတ်တွေဖြစ်နေတာကြောင့်စားပွဲတွေကိုမောက်လန့်ပြီးဒေါသတကြီးဆန္ဒပြကုန်ကြပါတယ်အဲ့ဒီအချိန်မှာပဲရှောင်းဖုံးကတော့အရေးသွေးကောင်းဆုံးလက်ဆက်တဲ့ပစုံရှင်တွေကိုရွေးချယ်ပြီးရာစုနှစ်ချီရှိုးဝတ်စပြုတ်နဲ့ချက်ပြုတ်ထားတဲ့အထူးရေခဲစိန်ပစုံတွေကိုတပွဲကို69ကျပ်နဲ့အကန့်အသတ်နဲ့စတင်ရောင်းချပါတော့တယ်ဒီပစုံကိုမြည်ဆန်းကြည့်လိုက်ရတဲ့စားသုံးသူတွေဟာထူးခဲ့တဲ့အရသာကြောင့်အလူအယက်ဝယ်ယူကြပြီးတခဏချင်းမှာပဲပစုံတွေအားလုံးကုန်စင်သွားခဲ့ရုံတင်မကအပြင်မှာပါမောင်ခိုစေး200အထိပေါက်သွားခဲ့ပါတယ်ဒီသတင်းကိုကြားလိုက်ရတဲ့ချမ်းစိန်ဒါရိုက်တာဟာဒေါသလွန်ထွက်သွားပြီးသူကငွေတွေအများကြီးအရှုံးခံပြီးရောင်းနေတာတောင်လူမလာပဲရှောင်းဖုံးကဈေးကြီးပေးရောင်းတာကိုအောင်မြင်နေတာကြောင့်ကုန်ကျန်းလန်းကြောင်းကိုဖျက်တောက်ဖို့စီစဉ်มาတော့တယ်ရှောင်းဖုံးရဲ့ကုန်ကျန်းတွေဟာသူ့ရဲ့ဇာတိကျေးရွာကနေလာတာဖြစ်ကြောင်းသိရှိသွားတဲ့အတွက်ဒါရိုက်တာဟာငွေသား3တန်းကိုယူဆောင်ပြီးရွာကိုကိုယ်တိုင်စင်းကပစုံတွေကိုဈေးနှစ်ဆက်ပေးပြီးတင်းကျုံဝယ်ယူပါတော့တယ်ရွာသားတွေဟာငွေကိုမြင်တာနဲ့ရှောင်းဖုံးနဲ့ချုပ်ဆိုထားတဲ့ဂတိကဝတ်တွေကိုမေ့လျော့ပြီးချမ်းစိတ်လုပ်ငန်းစုစီကိုပစုံတွေအလူအယက်ရောင်းချကုန်ကြပါတယ်ရှောင်းဖုံးရဲ့အဘိုးဖြစ်သူကမယောင်းဖို့လိုက်လံတာစီးပေမဲ့လည်းရွာသားတွေကတော့တွန်းထုတ်ပြီးငွေနောက်ကိုသာလိုက်သွားကြပါတော့တယ်ဒါရိုက်တာကလည်းအဘိုးကြီးကိုတွန်းလဲပစ်ပြီးမြို့တော်မှာငွေရှိတဲ့သူကသာစကားပြောနိုင်တာဖြစ်ကြောင်းမောက်မာစွာစိန်ခေါ်လိုက်ပါတယ်ဒီခြေနေကြောင့်ရှောင်းဖုံးရဲ့ဆိုင်မှာကုန်ကျန်းလုံးဝပြက်လက်သွားပြီးတောင်အားလဲစိတ်ပူနေတော့မှာပဲရွာကမိတ်ဆွေကဖုံးဆက်ပြီးရွာသားတွေယူသွကုန်ကြကြောင်းလမ်းပြောလာပါတယ်ဒါကြောင့်ရှောင်းဖုံးဟာရွာကိုပြန်ပြီးရွာသားတွေနဲ့အစည်းအဝေးလုပ်ဖို့ပြင်ဆင်လိုက်ပါတယ်ရွာသားတွေကတော့သူတို့ကိုအတင်းကျပ်မယောင်းခိုင်းဖို့အော်ဟစ်ကြတယ်လို့ဒါရိုက်တာကလည်းမနှက်ဖြန်ကုန်ကျန်းမရှိရင်ဆိုင်ပေးရတော့မယ်လို့လောင်ပြောင်နေပေမဲ့ရှောင်းဖုံးကတော့အားရပါရရေမောလိုက်ပြီးဒီနေ့ကစပြီးသူပစုံလုံးဝမဝယ်တော့ကြောင်းချမ်းစိတ်လုပ်ငန်းစုကငွေပေါ်နေတာကြောင့်ရွာကပစုံတွေအားလုံးကိုသူတို့စီကိုသာဈေးကောင်းကောင်းနဲ့အကုန်ရောင်းချပစ်ကြဖို့ရွာသားတွေကိုတိုက်တွန်းလိုက်တာကြောင့်အားလုံးအံ့အားသင့်သွားခဲ့ရပါတယ်ရွာသားတွေကတော့ချမ်းစိတ်လုပ်ငန်းစုစီကိုပစုံတွေတိမ့်နေချီပြီးစက်တက်ရောင်းချနေတာကြောင့်တောင်အားနဲ့အဖိုးကြီးတို့ကစိုးရိမ်နေကြပေမဲ့ရှောင်းဖုံးကတော့အေးလူလူလက်ဖက်ရည်တောက်ရင်ပစုံတွေရဲ့တဘာဝကိုမေးမြန်းလိုက်ပါတယ်ပစုံတွေဟာအပူဒဏ်ကိုမခံနိုင်ပဲအောက်ဆီဂျင်မရှိရင်တေဆုံးတတ်တဲ့တဘာဝရှိပါတယ်တစ်ဖက်မှာတော့ချမ်းစိတ်လုပ်ငန်းစုဟာဝယ်ယူထားတဲ့ပစုံပီတာပေါင်းတောင်းတဲ့ချီကိုလေဝင်လေထွက်မရှိတဲ့တန်ကွန်တိန်နာတိုးလောင်ယုံတွေထဲမှာအောက်ဆီဂျင်ဆက်တွေမတက်ပဲပြွတ်သိပ်ထည့်ထားခဲ့တာဖြစ်ပါတယ်ရှောင်းဖုံးကတော့3ရက်အတွင်းမှာအဲ့ဒီပစုံတွေအားလုံးတေဆုံးပြီးပုတ်တိုးကုန်တော့မှာဖြစ်လို့ရန်သူတွေရဲ့ပျက်စီးမဲ့ရက်ရောက်လာပြီးဖြစ်ကြောင်းနိုင်နဲ့အချိန်မှတ်ပြီးစောင့်ဆိုင်နေခဲ့ပါတယ်တကယ်ပဲတိတ်မကြခင်မှာမိုးတိထန်စွာရွာသွန်းနေတဲ့နေ့တစ်နေ့မှာဒါရိုက်တာဟာတိုးလောင်ယုံစီကိုရောက်ရှိလာပြီးအနက်အသက်ဆိုးတွေကြောင့်နှာကောင်းပိတ်ကတကားကိုဖွင့်ခိုင်းလိုက်ပါတယ်တကားပွင့်သွားတဲ့အချိန်မှာတော့အထဲကနေစိမ့်ညွတ်နေတဲ့အစိမ့်ငွေတွေထွက်ပေါ်လာပြီးတိုးလောင်ထားတဲ့ပစုံတောင်းတဲ့ချီဟာတကောင်မကြံတေဆုံးပုတ်တိုးနေတာကိုမြင်တွေ့လိုက်ရပါတော့တယ်ဒူးထောက်ပြိုလဲသွားတဲ့ဒါရိုက်တာဟာသူစိုက်ထုတ်ထားတဲ့ငွေကျပ်သိန်းပေါင်းများစွာဆုံးရှုံးသွားတာကြောင့်ယူသွမတက်အော်ဟစ်နေတော့မှာပဲပစုံရောင်းထားတဲ့ရွာသားတွေဟာသူတို့ကိုတပတ်လုံးစက်တိုက်ဝယ်ယူဖို့စာချုပ်ချုပ်ဆိုထားတာကြောင့်ကြန့်ရှိနေတဲ့ပစုံတွေကိုပါထပ်မံဝယ်ယူဖို့နဲ့မပေးရသေးတဲ့ကြွေးကြံတွေကိုပေးချေဖို့တုတ်တွေစာရွက်စာတမ်းတွေကိုင်ဆောင်ကဒါရိုက်တာကိုအတင်းကျပ်ဝိုင်းဝန်းပိတ်ဆို့ချင်းချောက်လာကြပါတော့တယ်ဒေါသထွက်နေတဲ့ရွာသားတွေဟာချမ်းစိတ်လုပ်ငန်းစုရဲ့ဒါရိုက်တာကိုဝိုင်းအောင်ပိတ်ဆို့ပြီးငွေတောင်းကြပါတော့တယ်ဝတ်စုံပြည်နဲ့ဒါရိုက်တာဟာရွာသားတွေရဲ့ကြားကနေအတင်းယုံထွက်ဖို့စ조사ပေမဲ့လည်းအင်ဂျီပန်းပွင့်တဲ့ရွာသားကတော့ရစရာမရှိအောင်အော်ဟစ်ဆဲဆိုပြီးစာချုပ်တွေကိုဒါရိုက်တာရဲ့ခေါင်းပေါ်မှာဆုပ်ဖြဲပစ်လိုက်ပါတယ်ဒါရိုက်တာလည်းကြောက်ကြောက်လန့်လန့်နဲ့သူ့ရဲ့ကားပေါ်ကိုအတင်းတိုးဝိတ်တက်ပြီးဒီပစုံတွေကိုဘလို့မှမွေးလို့မရကြောင်းအော်ဟစ်ကားကိုအမြင်မောင်းပြေးသွားခဲ့တာမို့ရွာသားတွေလည်းရွှွန့်တွေပေးချမ်းကုန်ပါတော့တယ်ကားထွက်သွားတဲ့နောက်မှာတော့အင်ဂျီပန်းပွင့်တဲ့ရွာသားဟာမြေပြင်ပေါ်မှာပြာရခတ်ထိုင်ချပြီးသူတို့တွေအားလုံးဒုက္ခရောက်ကုန်ပြီဖြစ်ကြောင်းငိုယိုအော်ဟစ်နေပါတော့တယ်တစ်ဖက်မှာတော့လူငယ်လေးကူရှောင်းဖုံးဟာသူ့ရဲ့အိမ်ဝင်းထဲမှာအေးလူလူလက်ဖက်ရည်တောက်ရင်အနားယူနေခဲ့ပါတယ်အဲ့ဒီအချိန်မှာပဲကောင်မလေးဖြစ်သူတောင်အားကအပြေးလွှားရောက်လာပြီးချမ်းစိတ်လုပ်ငန်းစုကလူတွေထွက်ပြေးသွားကြပြီဖြစ်ကြောင်းနဲ့တိုးလောင်ယုံတွေကပစုံတွေအားလုံးတေဆုံးပြီးနန်းစောနေပြီဖြစ်ကြောင်းဝမ်းသာအားရလာပြောပါတော့တယ်အဖိုးဖြစ်သူကလည်းရှောင်းဖုံးတယောက်ဒါတွေအားလုံးကိုကြိုတင်သိနေခဲ့တာလားလို့မေးမြန်းတဲ့အခါရှောင်းဖုံးကပြုံးပြီးရှင်းပြလိုက်ပါတယ်သူတုတေသနာပြုလုပ်ထားတဲ့အောက်ဆီဂျင်ပေးစနစ်နဲ့အစင်းစင်မွေးမြူနေဟာညပေါင်းများစွာအေးအေးပြက်ခံပြီးဖော်ထုတ်ထားရတာဖြစ်လို့ငွေကြေးအင်အားနဲ့ကုန်ကျန်းကိုလက်ဝါးကြီးအုပ်ချင်တဲ့အရင်းရှင်တွေကိုဆုံးရှုံးမှုအကြီးကျယ်ကြုံတွေ့အောင်သင်ခန်းစာပေးလိုက်တာပဲဖြစ်ပါတယ်တိတ်မကြခင်မှာပဲစောစောကအင်ဂျီပန်းပွင့်တဲ့ရွာသားနဲ့အတူအခြားရွာသားတွေဟာတေဆုံးခြင်းကလွတ်မြောက်ခဲ့တဲ့ပစုံတောင်းတွေကိုတည်ဆောင်ပြီးရှောင်းဖုံးရဲ့အိမ်ထဲကိုတောင်းပန်တိုးရှိုးပြီးရောက်ရှိလာကြပါတယ်သူတို့တွေကငွေမက်ပြီးအမားလုံးမိသွားကြောင်းဝန်ခံကအရင်စင်းနှုန်းတိုင်းပစုံတွေကိုပြန်လည်ဝယ်ယူပေးဖို့ဒူးထောက်တောင်းပန်ကြပါတယ်ဒါပေမဲ့ရှောင်းဖုံးကတော့မနေ့ကသူခါသားတုန်းကမနာခံပဲအခုမှဒုက္ခရောက်မှရောက်လာကြတာကိုပြက်ပြက်သားသားညှင်းပယ်လိုက်ပြီးသူ့နေရာဟာအမိုက်ပုံမဟုတ်ကြောင်းပြောဆိုလိုက်ပါတယ်ဒါပေမဲ့ရွာသားတွေရဲ့အခြေအနေကိုငဲ့ညာတဲ့အနေနဲ့သူကပစုံတွေကိုပြန်ဝယ်ပေးနိုင်ပေမဲ့စီကန်းချက်အစ်စ်တွေထုတ်ပြန်လိုက်ပါတယ်အဲ့ဒါကတော့ဒီနေ့ကစပြီးရွာကထွက်သမျှပစုံအားလုံးကိုကူရှောင်းဖုံးတဦးတည်းစီကိုသာတီးတန့်ရောင်းချရမှာဖြစ်ပြီးအတီးဖောက်ဖြတ်ပါကဆဲဆက်ပြန်လဲလျော်ကြေးပေးရမယ်ဆိုရဲစာချုပ်ပဲဖြစ်ပါတယ်ဒါကိုကြားရတဲ့အင်ဂျီပန်းပွင့်တဲ့ရွာသားကတော့ရှောင်းဖုံးဟာရွာသားတွေကိုချုပ်ကင်ဖို့လုပ်နေတာဖြစ်ပြီးအရင်းရှင်တွေထက်တောင်ပိုဆိုးတယ်လို့ပြန်လဲအော်ဟစ်လုံးစော်ပါတော့တယ်ဒါပေမဲ့ရှောင်းဖုံးကတော့
သူ့ရဲ့တိတ်ပံနေကြမွေးမြူရေးစံနှုန်းတွေကိုလိုက်နာနိုင်မှသာပုစွန်တွေကိုဝယ်ယူမှဖြစ်ကြောင်းပြတ်သားစွာပြောဆိုလိုက်ပါတယ်။ရွာသားချို့ကလည်းအရင်လိုလမ်းဘေးမြောင်းနဲ့ပစ်ထားရင်တောင်အလွယ်တကူရောင်းရတာမို့အခုလိုစံနှုန်းတွေတတ်မှတ်တာကိုမကြေမနက်ဖြစ်နေကြပြီးအင်ဂျီပန်းပွင့်တဲ့ရွာသားကလည်းစာချုပ်မချုပ်ကြဖို့ရွာသားတွေကိုလှုံ့ဆော်နေစင်မှာပဲ။ရှောင်းဖုံးရဲ့အဖေကဝါတဲ့မျက်စိကိုကင်ဆောင်ပြီးရှေ့ကိုထွက်လာပါတော့တယ်။ဟုတ်ရှောင်းဖုံးဟာရွာသားတွေကိုဘယ်တော့မှဒုက္ခပေးမဲ့သူမဟုတ်ကြောင်းပြောဆိုကာစာချုပ်ကိုစတင်လက်မှတ်ရေးထိုးပြလိုက်ပါတယ်။အရင်ရက်ကရွာသားတွေဟာဈေးကောင်းရလို့ဆိုပြီးတခြားသူတွေကိုအလူအယက်ရောင်းခဲ့ပေမဲ့နောက်ဆုံးမှာပုစွန်တွေတည်ဆုံးပြီးတပြားမှမရခဲ့တာကိုထောက်ပြလိုက်ပြီးရှောင်းဖုံးသာမကူညီရင်အားလုံးငပြက်ကုန်တော့မှာဖြစ်ကြောင်းပြောဆိုကာလှုံ့ဆော်နေရဲ့အင်ဂျီပန်းပွင့်တဲ့ရွာသားကိုဒေါသတကြီးမောင်းထုတ်လိုက်ပါတယ်။ရွာသားတွေလည်းအမားကိုနားလည်သွားပြီးလှုံ့ဆော်သူကိုတမျက်စီးတွေနဲ့ဝိုင်းဝန်းရိုက်နဲ့မောင်းထုတ်လိုက်ကြပါတော့တယ်။ဒီနောက်မှာတော့အခြားရွာသားတို့ကလည်းငိုယိုပြီးရှောင်းဖုံးရဲ့စကားကိုနားထောင်ပါတော့မယ်လို့ကတိပေးကစာချုပ်မှာလက်မှတ်ရေးထိုးလိုက်ပါတယ်။ဒီလိုနဲ့ကူရှောင်းဖုံးရဲ့ပုစွန်မွေးမြူရေးသမားများတမဝါရမအတင်ကိုတရားဝင်တီထောင်လိုက်ပြီးစံနှုန်းပြည့်မီတဲ့ရေသွေးကြောင့်ပုစွန်တွေရဲ့ရှင်တန်နှုန်းဟာ90%ထိမြင့်တက်လာခဲ့ပါတယ်။ရွာသားတွေလည်းလက်ဆက်ပြီးအကောင်းဆုံးပုစွန်တွေကိုပျော်ရွှင်စွာတည်ဆောင်လာကြပြီးရှောင်းဖုံးကလည်းပစာမြို့တော်ဒါမှမဟုတ်ပြည်နယ်မြို့တော်စီကိုအမြန်ဆုံးတင်ပို့ဖို့ညွှန်ကြားလိုက်ပါတယ်။တစ်ဖက်မှာတော့ချမ်းစိတ်လုပ်ငန်းစုရဲ့ဥက္ကဋ္ဌဟာသူ့ရဲ့ရုံးခန်းထဲမှာဒေါသတကြီးနဲ့စာရွက်စာတမ်းတွေကိုစုပ်ဖြဲပြီးသူ့ရဲ့လူတွေကိုအတုံးမကျသူတွေဖြစ်အော်ဟစ်ချင်းမောင်းနေပါတယ်။ရှောင်းဖုံးကကုန်ကျန်းလန်းကြောင်းတစ်ခုလုံးကိုလက်ဝါးကြီးအုပ်သွားတာကြောင့်သူတို့ပျက်စီးတော့မဲ့အခြေအနေကိုစိုးရိမ်နေစင်မှာပဲအမျိုးသမီးတို့ကရောက်ရှိလာပြီးယောက်ျားတွေမှာအားနည်းချက်ရှိတတ်ကြောင်းနဲ့ရှောင်းဖုံးရဲ့အားနည်းချက်ကတော့တောင်းဝါသာဖြစ်ကြောင်းလမ်းညွှန်ပေးလိုက်ပါတယ်။ဥက္ကဋ္ဌကလည်းသဘောကျသွားပြီးခံတက်တစ်ခုကိုဖြိုဖျက်ဖို့ဆိုရင်အတွင်းလူကနေစတင်ရမှာဖြစ်ကြောင်းပြောဆိုကအစီအစဉ်တစ်ခုရေးဆွဲလိုက်ပါတယ်။တေချာတာကတော့တိတ်မကြခင်မှာပဲချမ်းစိန်ကအမျိုးသမီးဟာရှောင်းဖုံးရဲ့ရုံးခန်းထဲကိုရောက်လာပြီးငွေကျပ်တန်း90တန်မိုးရှိတဲ့စာချုပ်ကိုချပြကရှယ်ယာလွှဲပြောင်းပေးဖို့ဖျားယောင်းပါတော့တယ်။ရှောင်းဖုံးကအပြတ်တက်ညှင်းဆိုလိုက်တဲ့အချိန်မှာပဲအဲ့ဒီအမျိုးသမီးဟာကောက်ကျစ်တဲ့နေလန်သုံးပြီးရှောင်းဖုံးရဲ့ပခုံးကိုဖက်ကပါးကိုအတင်းနှမ်းလိုက်ပါတော့တယ်။ကန်ဆိုးစွာနဲ့ပဲအဲ့ဒီအချိန်မှာတောင်ဝါဟာကော်ဖီခွက်တွေကင်ဆောင်ပြီးရုံးခန်းထဲကိုဝင်လာခဲ့တာမို့ဒီမြင်ကွင်းကိုအတိုင်းအတာမြင်တွေ့သွားခဲ့ရပါတယ်။တောင်ဝါလည်းစိတ်မကောင်းဖြစ်ကလက်ထဲကကော်ဖီခွက်တွေလွတ်ကျသွားပြီးအခန်းထဲကနေငိုယိုပြီးပြေးထွက်သွားပါတော့တယ်။ရှောင်းဖုံးလည်းတောင်အားရဲ့နောက်ကိုအပြေးလွှားလိုက်သွားပြီးရှောက်လန်းပေါ်မှာသူမရဲ့လက်ကိုဖမ်းဆွဲကရှင်းပြဖို့ကြိုးစားပေမဲ့တောင်အားကတော့အရင်ရှင်တွေရဲ့ငွေကလည်းရှာရလွယ်ပြီးမိမလလေးတွေကလည်းဖက်ရလွယ်တာမို့သူ့ကိုမုန်းတီးသွားပြီးဖြစ်ကြောင်းပြောဆိုကတမဝါရမအတင်းရဲ့စင်းစရာစာအုပ်ကိုရှောင်းဖုံးရဲ့ရင်ဘတ်ကိုပစ်ပေါက်ပြီးအတင်းကနေနှုတ်ထွက်သွားပါတော့တယ်။ရှောင်းဖုံးရဲ့ရှင်းပြချက်တွေကိုတောင်အားကလုံးဝနားမထောင်ပဲဓာတ်လေကားတွေကိုဝင်ပြီးထွက်ခွာသွားခဲ့တာမို့ချမ်းစိန်ကအမျိုးသမီးကတော့အောင်နိုင်သူပြုံးနဲ့ကြည်ကြံရခဲ့ပါတယ်။ဒါပေမဲ့အမှန်တကယ်တော့ဒါတွေအားလုံးဟာသူတို့နှစ်ဦးရန်သူကိုလှည့်စားဖို့တရုပ်ဆောင်နေကြတာဖြစ်ပါတယ်။ကားပေါ်ကိုရောက်တဲ့အချိန်မှာတော့တောင်အားကအေးဆေးစွာကားမောင်းနေပြီးရှောင်းဖုံးကလည်းသူ့ရဲ့လေပင်ကနှုတ်ခမ်းနေရာတွေကိုတရှုနဲ့တုပ်ရင်းတောင်အားရဲ့လက်တီချက်တွေကပြင်းလွန်းလို့နံရိုးတွေကျိုးတော့မလို့ဖြစ်ခဲ့ရကြောင်းညှိညူပြလိုက်ပါတယ်။သူတို့နှစ်ဦးဟာချမ်းစိတ်လုပ်ငန်းစုရဲ့ပရိယေကိုကြိုတင်သိရှိထားလို့တံပြန်ထောင်ချောက်ဆင်ဖို့ပြင်ဆင်နေကြတာဖြစ်ပါတယ်။ရှောင်းဖုံးကအရက်မူးကျင်အောင်ဆောင်ပြီးသူတို့တွေဟာတံမိုးကြီးပင်လဲစာဈေးကွက်ကိုဝင်ရောက်ဖို့နဲ့အာရှမှာအကြီးမားဆုံးအေးကန်စနစ်တိစောက်ဖို့ပြင်ဆင်နေကြောင်းသတင်းတူတွေကိုချမ်းစိတ်စီပေါက်ကြားအောင်လှုပ်ဆောင်ဖို့စီစဉ်လိုက်ပါတယ်။အကယ်၍ရန်သူတွေကအဲ့ဒီမြေကွက်အတူကိုငွေမြောက်များပေးပြီးလူဝယ်လိုက်ရင်တော့သူတို့ရဲ့လုပ်ငန်းစုဟာငွေကြေးပြက်လက်ပြီးချက်ချင်းပျက်စီးသွားမှာဖြစ်ပါတယ်။အဲ့ဒီလိုအစီအစဉ်ဆွဲနေတော့မှာပဲရှောင်းဖုံးရဲ့ဖုန်းကမြည်လာပြီးသူ့ဖေစီကနေငါ့ကိုဘျူးမဆိုင်တဲ့နေလန်းတွေကိုသူတို့စီလုံးဝမပေးနဲ့လို့အော်ဟစ်တန်တဲ့အတူဖုန်းလိုင်းပြတ်တောက်သွားပါတော့တယ်။ရှောင်းဖုံးလဲချမ်းစိတ်လူတွေကသူ့ဖေကိုပြန်ပေးဆွဲသွားပြီးအထင်နဲ့စိုးရိမ်တကြီးအိမ်ကိုအမြန်ဆုံးမောင်းပြန်လာခဲ့ပါတယ်။သူအိမ်ထဲကိုအလောတကြီးပြေးဝင်ပြီးအဖေဖြစ်သူကိုအော်ဟစ်ရှာဖွေတဲ့အခါမှာတော့အဖေဖြစ်သူကတမျက်စိတစ်ချောင်းကိုကင်ပြီးဘာမှမဖြစ်တယ်လို့အိမ်ထဲကထွက်လာတာကိုတွေ့လိုက်ရပါတယ်။အဖေဖြစ်သူကစောစောကလူမိုက်ချိုအိမ်ကပြတင်းပေါက်တွေကိုခဲနဲ့ထုပြီးထွက်ပြေးသွားလို့လိုက်ရိုက်မလို့ပြင်းနေတာဖြစ်ကြောင်းပြောလိုက်တဲ့အခါမှာတော့ရှောင်းဖုံးတယောက်ဒါဟာပြန်ပေးဆွဲတာမဟုတ်ပဲချမ်းစိတ်လုပ်ငန်းစုကသူ့ကိုတတိပေးချင်းချောက်လိုက်တာဖြစ်ကြောင်းသိရှိသွားပါတော့တယ်။ဒေါသတွေအလွန်မင်းထွက်လာတဲ့ရှောင်းဖုံးနဲ့တောင်အားတို့ဟာသူတို့ရဲ့ရန်သူတွေကိုတံပြန်နှိမ်နှင်းဖို့အတွက်မူလအစီအစဉ်တိုင်းလှုပ်ဆောင်ဖို့ဆုံးဖြတ်လိုက်ကြပါတယ်။ရှောင်းဖုံးဟာဖုံးကိုထုတ်ပြီးချမ်းစိတ်လုပ်ငန်းစုကအမျိုးသမီးဆူနာစီကိုဖုံးခေါ်ဆိုလိုက်ပြီးတွေ့ဆုံဖို့ချင်းဆိုလိုက်ပါတော့တယ်။တိတ်မကြခင်မှာပဲဆူနာဟာတံမိုးကြီးမောက်တိုင်ရက်ပုလင်းတွေကိုကင်ဆောင်ပြီးရှောင်းဖုံးရှိရာစားတောက်ဆိုင်လေးစီကိုရောက်ရှိလာခဲ့ပါတယ်။ဆူနာကရှောင်းဖုံးကိုတောင်အားအနေနဲ့သူ့ရဲ့တံမိုးကိုမတိနားမလဲကြောင်းပြောဆိုပြီးဖျားယောင်းသွေးဆောင်ဖို့စ조사ပါတော့တယ်။အဲ့ဒီအချိန်မှာရှောင်းဖုံးကအရက်မူးကျင်အောင်ဆောင်ပြီးဆူနာကိုအယုံသွင်းဖို့စ조사ပါတယ်။သူကတောင်အားတော်မတိသေးတဲ့ရှိုးဝက်ချက်တစ်ခုရှိကြောင်းအဲ့ဒါကတော့အာရှမှာအကြီးမားဆုံးပင်လယ်စာအေးကန်စနစ်ကိုစိတ်ကန်းတဲ့မြေတစ်မှာတိစောက်ဖို့မြေကွက်ဝယ်ယူထားကြောင်းအရက်ရှိန်နဲ့အလိမ်ညာသတင်းတွေကိုတိုးတိုးကပ်ပြီးပြောပြလိုက်ပါတယ်။ဒီသတင်းကိုကြားလိုက်ရတဲ့ဆူနာဟာအလွန်ဝမ်းသာသွားပြီးအပြင်ကိုချက်ချင်းထွက်ကသူမရဲ့ဥက္ကဋ္ဌစီကိုဖုံးဆက်ပြီးရှောင်းဖုံးစီကသတင်းထူးရရှိထားကြောင်းလမ်းပြောပါတော့တယ်။ဆူနာပြင်ထွက်သွားတဲ့အချိန်မှာတော့ရှောင်းဖုံးဟာမောက်နေရကနေချက်ချင်းထက်လာပြီးငါကတော့ငါးစာဟပ်မိသွားပြီဖြစ်ကြောင်းဖုံးလေးကနေတောင်အားကိုလမ်းပြောလိုက်ပါတယ်တိတ်မကြခင်မှာပဲဆူနာဟာမြေကွက်စာချုပ်ချုပ်ဆိုဖို့အတွက်အစိုးရမြေယာရုံးစီကိုပြပြတလဲတွားရောက်ခဲ့ပါတယ်။ဒါတွေကိုအဝေးကနေမှန်ပြောင်းနဲ့စောင့်ကြည့်နေတဲ့တောင်အားကတော့ချမ်းစိတ်လုပ်ငန်းစုကလူတွေဟာစုံစမ်းစစ်ဆေးမှုတောင်မလုပ်ပဲအလူအယက်စာချုပ်ချုပ်ဆိုနေကြကြောင်းရှောင်းဖုံးကိုလမ်းပြောပြပါတယ်တကယ်တော့အဲ့ဒီမြေကွက်ဟာစီးပွားရေးလုပ်ငန်းလုပ်ကင်ခွင့်မရှိတဲ့မြေပြက်တစ်ခုသာဖြစ်ပြီးရှောင်းဖုံးကထောင်ချောက်ဆင်ခဲ့တာဖြစ်ပါတယ်။ဆူနာတယောက်မြေကွက်ရဲ့ပြဿနာကိုနောက်ကျမှသိရှိသွားပြီးဥက္ကဋ္ဌစီကိုဖုံးဆက်ကအော်ဟစ်အကြောင်းကြားနေစဉ်မှာပဲရှောင်းဖုံးတို့ကတော့သူတို့ရဲ့အစီအစဉ်အောင်မြင်သွားလို့အိမ်ကိုပြန်ဖို့ပြင်ဆင်နေကြပါတယ်။ဒါပေမဲ့လမ်းခုလက်မှာပဲချမ်းစိတ်လုပ်ငန်းစုရဲ့ဥက္ကဋ္ဌစီကနေဖုံးဝင်လာပြီး
သူ့ရဲ့ကုမ္ပဏီပျက်စီးသွားပေမဲ့ရှောင်းဖုံးလည်းကောင်းကောင်းနေရမှာမဟုတ်ကြောင်းနဲ့ရှောင်းဖုံးရဲ့အဖေကိုပြန်ပေးဆွဲထားကြောင်းချင်းချောက်လာပါတော့တယ်။ဥက္ကဋ္ဌကရှောင်းဖုံးကိုရှယ်ယာလွဲပြောင်းတဲ့စာချုပ်တွေယူပြီးစွန့်ပစ်ထားတဲ့ဓာတုဗေဒစက်ရုံစီကိုတယောက်တည်းလာရောက်ဖို့ပြောဆိုလိုက်တာကြောင့်ရှောင်းဖုံးလည်းအလွန်စိုးရိမ်သွားပြီးရဲတပ်ဖွဲ့ကိုလမ်းကြောင်းကြဖို့တောင်ဟာကိုမကြားကစက်ရုံစီကိုအမြန်ဆုံးထွက်ခွာသွားပါတော့တယ်။ရှောင်းဖုံးတယောက်စက်ရုံထဲကိုအပြေးလွှားရောက်သွားတဲ့အချိန်မှာတော့သူ့ဖေဟာကျိုးတွေနဲ့တုံးတောင်ခံထားရပြီးဝတ်စုံဖြူနဲ့ချမ်းစိတ်ဥက္ကဋ္ဌကတော့ဒုတ်တချောင်းကိုကင်ပြီးစောင့်ဆိုင်နေတာကိုတွေ့လိုက်ရပါတယ်။ရှောင်းဖုံးကသူ့ဖေကိုလွတ်ပေးဖို့တောင်းဆိုပြီးရှယ်ယာစာချုပ်ကိုပြစ်ပေးလိုက်ပေမဲ့ကောက်ကျစ်တဲ့ဥက္ကဋ္ဌကတော့ရှောင်းဖုံးရဲ့လေပူစုံလုပ်ငန်းကိုလူယူယုံနဲ့မကျေနပ်နိုင်သေးပဲသူ့ကိုဒုက္ခပေးခဲ့တဲ့အတွက်ကလဲစားချေချင်နေပါတယ်။သူကရှောင်းဖုံးရဲ့အဖေကိုတုံးနဲ့အပြင်းထန်ရိုက်နှက်လိုက်တာကြောင့်အဖေဖြစ်သူဟာသွေးရိုင်နဲ့လဲကျသွားပြီးရှောင်းဖုံးလည်းနာကျင်စွာနဲ့အော်ဟစ်ငိုယိုပါတော့တယ်။ဥက္ကဋ္ဌကသူတို့သားဖက်နှစ်ဦးလုံးကိုထပ်မံရိုက်နှက်ဖို့ပြင်နေစင်မှာပဲရဲတပ်ဖွဲ့ဝင်တွေအချိန်မီရောက်ရှိလာပြီးရာဇဝတ်ကောင်ကိုဝိုင်းဝန်းဖမ်းဆီးလိုက်ကြပါတယ်။ရှောင်းဖုံးရဲ့အဖေကိုလည်းစေးရုံကိုအမြန်ဆုံးပို့ဆောင်ပြီးအရေးပေါ်ကယ်ဆယ်ရေးတွေပြုလုပ်ခဲ့ရပါတယ်။ကံကောင်းထောက်မစွာနဲ့ပဲအဖေဖြစ်သူဟာအသက်ဘေးကလွတ်မြောက်သွားခဲ့ပြီးတတိယလာတဲ့အချိန်မှာလေပူဆွန်ဖော်မြူလာနေလန်းကိုရန်သူတွေစီမပေးခဲ့တာတေချာလာလို့မေးမြန်းပါတော့တယ်ရှောင်းဖုံးကမပေးခဲ့ကြောင်းနဲ့ရန်သူတွေကိုလည်းအပြတ်သက်နှိမ်နင်းနိုင်ခဲ့ပြီဖြစ်ကြောင်းပြောပြတဲ့အခါမှာတော့အဖေဖြစ်သူဟာစိတ်အေးသွားပြီးအတိတ်ကတားဖြစ်သူပေါ်ကျန်းတဲ့စွာဆက်ဆံခဲ့မှုတွေကိုနောင်တရစွာနဲ့တောင်းပန်စကားဆိုပါတော့တယ်ရှောင်းဖုံးကလည်းသူ့ဖေကိုဘယ်တော့မှအပြစ်မမြင်ခဲ့ကြောင်းပြောဆိုပြီးတားဖက်နဲ့ဦးဖက်လဲတကင်းငိုယိုကရင်ဖွင့်ကြပါတော့တယ်အဲ့ဒီအချိန်မှာပဲအရင်ကရှောင်းဖုံးကိုအထင်သေးခဲ့ကြတဲ့ရွာသားတွေဟာတတိတွေကိုကင်ဆောင်ပြီးစေးရုံခန်းထဲကိုတောင်းပန်ဖို့ရောက်ရှိလာကြပါတယ်သူတို့ကရှောင်းဖုံးရဲ့အဖေဟာပစုံနီလန်းကိုကာကွယ်ဖို့အတွက်အသက်နဲ့ရင်းခဲ့တာကိုသိရှိသွားကြပြီးနောက်ရှောင်းဖုံးတို့မိသားစုကိုဘသူပဲဖြစ်ဖြစ်လာရောက်နောက်ဆက်ရင်တရွာလုံးကအသက်နဲ့လဲပြီးကာကွယ်ပေးသွားမယ်လို့ကတိပြုကြတာမို့အဖေဖြစ်သူလည်းအလွန်ဝမ်းသာသွားပါတော့တယ်ဒီလိုနဲ့ချမ်းစိတ်လုပ်ငန်းစုပျက်စီးသွားပြီးနောက်မှာတော့ရှောင်းဖုံးတို့ဟာပြည်နယ်မြို့တော်ရဲ့လေပူဆွန်ပွင့်ရင်အဖြစ်တရားဝင်ဖြစ်လာခဲ့ပါတယ်ဒါပေမဲ့ရှောင်းဖုံးကတော့ဒီအခြေအနေနဲ့မတင်းတိမ်နိုင်သေးပဲသူတို့ရဲ့လေပူဆွန်တွေကိုတနိုင်ငံလုံးအတိုင်းအတာနဲ့ဖြန့်ချိဖို့ရည်မှန်းချက်ထားရှိလိုက်ပါတယ်ဒါပေမဲ့တောင်ဟာကတော့ပူဆွန်ရှင်တွေကိုတခြားပြည်နယ်တွေစီတင်ပို့ဖို့လန်ကီဝေးလုံးပြီးတေဆုံးလုံးမြမလုံးတာကြောင့်ငွေကြေးမြောက်များဆုံးရှုံးနေရကြောင်းရှင်းပြပါတယ်ဒါကြောင့်ရှောင်းဖုံးကလေဟာနယ်စနစ်နဲ့ထုတ်ပိုးထားတဲ့ပူဆွန်ချက်တွေကိုထုတ်လုပ်ဖို့စဉ်းစားလိုက်ပေမဲ့နေပညာခက်ခဲကြောင်းပူဆွန်သားတွေကမာကျော်သွားပြီးအရသာပြည့်ရင်းကုန်ပါတော့တယ်ဒီနည်းပညာပလင်းပေါက်ကိုကျော်လွှားနိုင်ဖို့အတွက်တောင်ဟာကပြည်နယ်စိုက်ပျိုးရေးတက္ကသိုလ်ကနေပညာရှင်ပါမောက်ကလေးကိုရှာဖွေတွေ့ရှိခဲ့ပါတယ်ဒါပေမဲ့အဲ့ဒီပါမောက်ခရဲ့အချက်လက်တွေကိုကြည့်လိုက်တဲ့အခါမှာတော့ရှောင်းဖုံးတယောက်အလွန်အားသင့်သွားရပါတယ်အကြောင်းကတော့အဲ့ဒီပါမောက်ခလွန်ခဲ့တဲ့နှစ်ပေါင်းများစွာကအတန်းထဲမှာရှောင်းဖုံးကိုပူဆွန်ဖမ်းပြီးချေပိုးရုံမဲတက်နိုင်တဲ့သူလို့လူပုံလဲမှာကဲ့ရဲ့လောင်ပြောင်ခဲ့ဘူးတဲ့သူ့ရဲ့အထက်တန်းပြဆရာဖြစ်နေလို့ပါပဲစက်ရုံထဲမှာနေပညာခက်ခဲတွေကြောင့်ငွေကြေးတွေနေ့စဉ်ဆုံးရှုံးနေရတဲ့ရှောင်းဖုံးတို့ဟာအတိတ်ကရန်ညိုးတွေရှိခဲ့တဲ့ပါမောက်ကလေးရဲ့အကူအညီကိုရယူပြီးခုရှောင်းဖုံးနဲ့တောင်ဟာတို့ဟာသူတို့ရဲ့လေပူဆွန်လုပ်ငန်းကိုအကောင်းဆုံးဖြစ်အောင်ဆက်လက်လုပ်ဆောင်ကြပါတယ်ပထမဆုံးအနေနဲ့သူတို့ဟာပူဆွန်ထုတ်ပိုးမှုပိုင်းမှာကြုံတွေ့နေရတဲ့ပြဿနာကိုဖြေရှင်းဖို့သူတေသနပညာရှင်နဲ့အတူတခွဲခန်းထဲမှာအသေးအတန်စ조사ကြပါတော့တယ်သူတေသနပညာရှင်ကပူဆွန်တွေဟာပရိုတင်းတက်မြင့်မားတာကြောင့်တာမန်လေဆုပ်စနစ်တစ်ခုတည်းနဲ့ထုတ်ပိုးထားရင်အခန်းအပူချိန်မှာဘက်တီးရီးယားတွေအလွယ်တကူပေါက်ဖွားနိုင်တယ်လို့ထောက်ပြလိုက်ပါတယ်ဒီပြဿနာကိုဖြေရှင်းဖို့အတွက်ပညာရှင်ကြီးကနေလန်တစ်တစ်ခုကိုလမ်းညွှန်ပေးခဲ့ပါတယ်အဲ့ဒါကတော့ပူဆွန်တွေကိုအနုတ္တရ96ဒီဂရီရှိတဲ့အရည်ပျော်နိုက်ထရိုဂျင်နဲ့အမြန်အေးခဲ့ပြီးလက်စမှုကိုထိမ့်သိမ်းကလေဆုပ်စက်နဲ့ထုတ်ပိုးပြီးမှ85ဒီဂရီအပူချိန်ရှိတဲ့ရေနွေးထဲမှာပိုးတက်တဲ့နေလန်ပဲဖြစ်ပါတယ်ဒီနေလန်ဟာပူဆွန်သားရဲ့အရသာနဲ့အရည်သွေးကိုမပျက်စီးစေဘဲဘက်တီးရီးယားတွေကိုအထီးရောက်ဆုံးတက်ပေးနိုင်တာကြောင့်ရှောင်းဖုံးလဲချက်ချင်းပဲကုန်ထုတ်လုပ်မှုကိုပြန်လည်ဆက်တင်ဖို့အမိန့်ပေးလိုက်ပါတော့တယ်စက်ယုံကနေအတစ်ထွက်ရှိလာတဲ့ပူဆွန်ထုတ်တွေကိုရှောင်းဖုံးကိုယ်တိုင်မြည်စမ်းကြည့်တဲ့အခါမှာတော့လက်ဆက်ပြီးအသားကလည်းတင်းရင်းနေတာကြောင့်သူတို့ရဲ့စမ်းသပ်မှုဟာရာနှုန်းပြည့်အောင်မြင်သွားခဲ့ပါပြီကောင်းမလေးတောင်အားကလည်းသူတို့တွေအောင်မြင်သွားပြီဖြစ်ကြောင်းဝမ်းသာအားရပြေးပြောလာပြီးရှောင်းဖုံးကလည်းမနေ့ဖြန်မနေ့မှာတနိုင်ငံလုံးကမြို့ပေါင်း100စီကိုဒီပူဆွန်တွေကိုစတင်တင်ပို့ဖို့စီစဉ်လိုက်ပါတယ်ဒါပေမဲ့သူတို့ရဲ့ပျော်ရွှင်မှုဟာခါပဲခံခဲ့ပါတယ်တောင်ဟာစီကိုဖုံးတကောက်ဝင်လာပြီးသူတို့စာချုပ်ချုပ်ထားတဲ့အေးကန်းပို့ဆောင်ရေးလုပ်ငန်း9ခုစလုံးကမနေ့ဖြန်အတွက်ကားတွေမလွတ်ပေးနိုင်တော့ကြောင်းလာရောက်ကြောင်းကြားတာကြောင့်သူတို့ဟာတော်တော်လေးကိုထိတ်လန့်သွားကြပါတယ်ဂတိပြက်ကွက်မှုအတွက်ငွေကျပ်30တန်းရော်ကြေးပေးရမယ့်အပြင်တနိုင်ငံလုံးကစူပါမားကတ်တွေကိုလည်းပစ္စည်းမပေးနိုင်မဲ့အခြေအနေဖြစ်သွားခဲ့ပါတယ်ရှောင်းဖုံးလည်းပို့ဆောင်ရေးလုပ်ငန်းကမန်နေဂျာဝန်ကိုတွားရောက်တွေ့ဆုံပြီးမင်းမြန်းတဲ့အခါမှာတော့မန်နေဂျာဝန်ကရော်ကြေးပေးရရင်တောင်သူတို့ရဲ့ကုန်တွေကိုမတည်ပေးနိုင်တော့ကြောင်းခက်ရင်ပဲပြောဆိုလိုက်ပါတယ်အကြောင်းရင်းကတော့ပြည်နယ်မြို့တော်ကပြိုင်ဘက်တွေကသုံးစမကားတဲ့ဈေးနှုန်းတွေပေးပြီးသူတို့ရဲ့အေးကန်းကားတွေအားလုံးကိုငှားရမ်းသွားခဲ့တာကြောင့်ဖြစ်ပါတယ်ရှောင်းဖုံးရဲ့လေစုပ်ပူဆွန်တွေဟာတက်တန်း3ရက်ပဲရှိတာမို့လန်ကီမှာပုတ်တိုးကုန်မှာဖြစ်ပြီးတနိုင်ငံလုံးကစူပါမားကတ်တွေကိုပစ္စည်းမပေးနိုင်ရင်ရှောင်းဖုံးတယောက်10ချိန်မှကဒေဝါလီခံရလိမ့်မယ်လို့တယောလိုက်ပါတယ်ဒေါသထွက်သွားတဲ့ရှောင်းဖုံးကမန်နေဂျာဝန်ရဲ့ကော်လာကိုဆွဲပြီးစုံမလိုက်ကအခန်းထဲကနေမောင်းထုတ်လိုက်ပါတော့တယ်ပစ္စည်းတင်ပို့ဖို့ညွှန်ကြားချက်ပိတ်ခါနီးဆက်2နာရီပဲလိုတော့တဲ့အချိန်မှာတောင်ဟာကပြည်နယ်တစ်ခုလုံးမှာရှိတဲ့ပို့ဆောင်ရေးလုပ်ငန်းတွေအားလုံးသူတို့ရဲ့ကုန်တွေကိုမတည်ပေးဖို့ပိတ်ပင်ခံထားရပြီဖြစ်ကြောင်းစိုးရိမ်တကြီးပြောပြလာပါတယ်အကယ်၍ပစ္စည်းမပို့နိုင်ရင်သူတို့ဟာဝေယာကျေးတန်း30အထိပေးလျော်ရတော့မှာဖြစ်ပါတယ်ရှောင်းဖုံးကတပြည်နယ်လုံးမှာအကြီးဆုံးဖြစ်တဲ့ရှန်လုံလင်ရွက်အေးကန်းရင်လိုင်းကိုဆက်သွယ်ဖို့ပြောပေမဲ့တောင်ဟာကတော့အဲ့ဒီရင်လိုင်းရဲ့ဥက္ကဋ္ဌချန်ဟာဆရာဆန်းသူဖြစ်ပြီးဘဲအဒီကိုမှလက်မခံတယ်လို့ပြည်နယ်ရဲ့အချမ်းသာဆုံးသူသေးကိုတောင်မျက်နှာမတဘူးလို့ဆိုပါတယ်ဒါပေမဲ့ရှောင်းဖုံးကတော့ဘလောက်ပဲခက်ခဲပါစေသူကိုယ်တိုင်တွားရောက်တွေ့ဆုံပြီးတောင်းဆိုဖို့ဆုံးဖြတ်လိုက်ပါတယ်ရှောင်းဖုံးဟာရှန်လုံရင်လိုင်းအဆောက်အုံကိုရောက်သွားတဲ့အခါလုံခြုံရေးတွေကတုတ်တွေနဲ့ဝိုင်းနာကြပေမဲ့သူကတော့
ကူရှောင်းဖုံးဖြစ်ကြောင်းနဲ့ဥက္ကဋ္ဌချန်နဲ့အရေးကြီးကိစ္စပြောစရာရှိကြောင်းအော်ဟစ်တောင်းဆိုလိုက်ပါတယ်လုံခြုံရေးတွေကအတင်းမောင်းထုတ်ဖို့စ조사နေစဉ်မှာပဲလေကားပေါ်ကနေဆင်းလာတဲ့ဥက္ကဋ္ဌချန်ကရှောင်းဖုံးရဲ့နာမည်ကိုကြားပြီးအန်နက်တာကြီးနဲ့ရှေ့ကိုတိုးလာပါတယ်ရှောင်းဖုံးရဲ့မျက်နှာကိုတေချာကြည့်ပြီးတဲ့နောက်မှာတော့ဥက္ကဋ္ဌချန်ဟာဝမ်းသာအားရနဲ့ရှောင်းဖုံးကိုဖက်လိုက်ပြီးသူ့ရဲ့ကျေးဇူးရှင်ဖြစ်ကြောင်းအော်ဟစ်ပြောဆိုပါတော့တယ်ဥက္ကဋ္ဌချန်ဟာချိုက်နေတဲ့ဂျပန်ကံပြားဟောင်းလေးတစ်ခုကိုထုတ်ပြပြီးလွန်ခဲ့တဲ့နှစ်ပေါင်းများစွာကသူဒေဝါလီခံပြီးလမ်းဘေးမှာဖုံးဆိုးပွားနဲ့စာလောင်မသိမ့်နေစဉ်ကရှောင်းဖုံးတယောက်တည်းကသာသူ့ကိုပစွန်တပန်းကန်ပေးလူပြီးအသက်ကယ်ခဲ့တာဖြစ်ကြောင်းပြန်ပြောင်းပြောပြလိုက်ပါတယ်ကျေးဇူးတိတက်တဲ့ဥက္ကဋ္ဌချန်ဟာသူ့ရဲ့အေးကန်ကား300စလုံးကိုဒီနေ့အတွက်အခြားလုပ်တွေအကုန်ရက်ဆိုင်စေပြီးရှောင်းဖုံးရဲ့ပစွန်တွေကိုတနိုင်ငံလုံးစီအခမဲ့ညာတွင်ချင်းအမြန်ဆုံးပို့ဆောင်ပေးဖို့ချက်ချင်းအမိန့်ပေးလိုက်ပါတော့တယ်ဒါအပြင်ဥက္ကဋ္ဌချန်ကဒီလိုနောက်ွယ်ကနေပိတ်ဆို့နေတာဟာပြည်တွင်းကလုပ်ငန်းရှင်တွေမဟုတ်ပဲနိုင်ငံတကာလုပ်ငန်းစုကြီးဖြစ်တဲ့ FC ဘန်နာရေးအုပ်စုကြီးဖြစ်ကြောင်းသတိပေးလိုက်ပါတယ်သူတို့ဟာရှောင်းဖုံးရဲ့ပစွန်လုပ်ငန်းကိုမျက်စိကျနေပြီး3ရက်အတွင်းမှာရှောင်းဖုံးကိုလုပ်ငန်းလောကကနေအပြီးတိုင်ပျောက်ကွယ်သွားအောင်လှုပ်ဆောင်ဖို့ကြံစည်နေကြတာဖြစ်ပါတယ်ဒါပေမဲ့ရှန်လုံရင်လိုင်းရဲ့အကူအညီကြောင့်ရှောင်းဖုံးရဲ့ပစွန်ထုတ်တွေဟာတနိုင်ငံလုံးကမြို့ပေါင်း100စီကိုအချိန်မီရောက်ရှိသွားခဲ့ပြီးတောင်အားကလည်းပစွန်ထုတ်3သိန်းစလုံးတနာရီအတွင်းအကုန်ပြတ်သွားကသူတို့ရဲ့ငွေစင်းစည်းစိမ်မှုဟာတန်တရာကျော်သွားပြီဖြစ်ကြောင်းပျော်ရွှင်စွာပြောပြလာပါတယ်လူထုမီဒီယာတွေရဲ့မေးမြန်းမှုကိုလည်းရှောင်းဖုံးကစာမေးပွဲကြတာဟာဘဝရှုံးတာမဟုတ်ကြောင်းနဲ့သူတို့ရဲ့ခရီးစဉ်ဟာအခုမှစတင်တာဖြစ်ကြောင်းရဲရဲဝံ့ဝံ့ဖြေကြားလိုက်ပြီးတောင်အားနဲ့အတူရွာသားတွေအားလုံးကိုချမ်းသာအောင်လုပ်ပေးဖို့ရွာကိုပြန်လာခဲ့ကြပါတယ်ရွာကိုပြန်ရောက်တဲ့အခါမှာတော့ရွာသားတွေအားလုံးကအနီရောင်ကော်စောကြီးခင်းပြီးရှောင်းဖုံးကိုသူရဲကောင်းတဦးလိုတောင်းတောင်းဖျားဖျားကြိုဆိုကြပါတယ်တချိန်ကရှောင်းဖုံးကိုလောင်ပြောင်ခဲ့တဲ့အင်ဂျီပန်းပွင့်တဲ့ရွာသားကလည်းပန်းစည်းကင်ပြီးဒူးထောက်တောင်းပန်ရှာပါတယ်ရှောင်းဖုံးကလည်းသူ့မေတို့မဟုတ်သူ့ဖေကိုပေးထားတဲ့ကတိအတိုင်းလှုပ်ဆောင်နိုင်ခဲ့ပြီဖြစ်ကြောင်းပြောဆိုကစင်မြင့်ထက်ကနေရွာသားတွေကိုကျေးဇူးတင်စကားပြောကြားလိုက်ပါတယ်သူကငွေကျပ်တန်တရာမတီးပြီးသူတို့ရွာကိုအာရှမှာအကြီးဆုံးပစွန်မွေးမြူရေးဆောင်ဖြစ်ပြောင်းလဲကရွာသားအားလုံးကိုရှယ်ယာရှင်တွေဖြစ်သတ်မှတ်ပြီးနှစ်ကုန်ရင်အမျက်ဝေစုတွေခွဲဝေပေးသွားမဲ့အကြောင်းကြေညာလိုက်တာကြောင့်ရွာသားတွေအားလုံးပျော်ရွှင်စွာအော်ဟစ်ကခုန်ကြပါတော့တယ်အဲ့ဒီလိုပျော်ရွှင်နေကြတော့မှာပဲလူမိုက်တွေခြံရံထားတဲ့ဇင်ခံကားအုပ်စုတစုဆက်ရောက်လာပြီးကားပေါ်ကနေအနောက်တိုင်းဝတ်စုံဝတ်ထားတဲ့နိုင်ငံသားဝီလျံဆင်းလာခဲ့ပါတယ်သူကတော့ FC လုပ်ငန်းစုရဲ့အာရှပစိဖိတ်ဒေသဆိုင်ရာအမှုဆောင်ရာရှိချုပ်ဖြစ်ပါတယ်ဝီလျံကရှောင်းဖုံးရဲ့ရှေ့ကိုစာချုပ်တစ်ခုချပြပြီးရှောင်းဖုံးရဲ့လုပ်ငန်းစုကရှယ်ယာ90ရာခိုင်နှုန်းကိုသူတို့စီလွှဲပြောင်းပေးဖို့တောင်းဆိုလိုက်ပါတယ်အကယ်၍မပေးရင်ရှောင်းဖုံးရဲ့မွေးမြူရေးစုံကိုလုံးဝဆောက်လုပ်ခွင့်ရမှာမဟုတ်ကြောင်းချင်းချောက်လာပါတယ်ဒါပေမဲ့မျိုးချစ်စိတ်ရှိတဲ့ရှောင်းဖုံးကတော့စာချုပ်ကိုဝီလျံရဲ့မျက်နှာရှိတင်စုပ်ဖြဲပစ်လိုက်ပြီးသူ့ရဲ့မြေပေါ်ကနေချက်ချင်းထွက်သွားဖို့နဲ့သူတို့ရဲ့လုပ်ငန်းကိုနိုင်ငံသားတွေလက်ထဲလုံးဝမအပ်နိုင်ကြောင်းပြက်ပြက်သားသားတုံ့ပြန်လိုက်ပါတယ်ဒေါသထွက်သွားတဲ့ဝီလျံကလည်း3ရက်အတွင်းမှာရှောင်းဖုံးရဲ့ပစွန်လုပ်ငန်းကိုအပြီးတိုင်ပျောက်ကွယ်သွားအောင်လှုပ်ဆောင်ပြမယ်လို့ကြုံဝါပြီးထွက်ခွာသွားပါတော့တယ်တိတ်မကြခင်မှာပဲရှောင်းဖုံးရဲ့ရုံးခန်းထဲကို FC လုပ်ငန်းစုရဲ့အခြားအရာရှိတဦးရောက်ရှိလာပြီးစားပွဲပေါ်ကိုငွေကျပ်တန်1000တန်နဲ့ချက်လက်မှတ်တစ်ဆောင်တင်ပြလိုက်ပါတယ်သူကရှောင်းဖုံးရဲ့ပစွန်ဖော်မြူလာနဲ့လုပ်ပိုင်ခွင့်အားလုံးကိုအပြီးအပိုင်ဝယ်ယူခြင်းတာဖြစ်ပြီးဒီငွေတွေဟာရှောင်းဖုံးတစ်သက်လုံးတက်တောင့်တက်တာနေထိုင်ဖို့လုံလောက်တယ်လို့ပြောဆိုပါတယ်ဒါပေမဲ့ရှောင်းဖုံးကတော့အပြုံးမပြတ်ပဲအဲ့ဒီတန်1000တန်ချက်လက်မှတ်ကိုစုပ်ဖြဲပြီးအရာရှိရဲ့မျက်နှာပေါ်ကိုပြစ်ပေါက်လိုက်ပါတယ်သူကသူတို့ရဲ့အမျိုးသားအမတ်တစိတ်ကိုဘယ်တော့မှမယောင်းစားနိုင်ကြောင်းနဲ့ချက်ချင်းထွက်သွားဖို့အော်ဟစ်မောင်းထုတ်လိုက်ပါတယ် FC လုပ်ငန်းစုကလည်း3ရက်အတွင်းရှောင်းဖုံးတို့ကိုဖျက်ဆီးပစ်မယ်လို့ထပ်မံချင်းချောက်ပြီးထွက်သွားခဲ့ပါတယ်နောက်တစ်နေ့မှာတော့တောင်ဟာကအရေးပေါ်ကိစ္စတစ်ခုနဲ့ရုံးခန်းထဲကိုအပြေးလွှားဝင်လာခဲ့ပါတယ်အကြောင်းကတော့ FC လုပ်ငန်းစုကသူတို့ရဲ့ငွေကြေးအင်အားကိုတုံးပြီးတနိုင်ငံလုံးကစူပါမားကတ်80ရာခိုင်နှုန်းကျော်ကိုလက်ဝါးကြီးအုပ်ကာရှောင်းဖုံးတို့ရဲ့ပစွန်ထုတ်တွေကိုအယောင်စင်ပေါ်ကနေအတင်းကျပ်ဖယ်ရှားခိုင်းလိုက်လို့ဖြစ်ပါတယ်အဲ့ဒီနေရာမှာ FC လုပ်ငန်းစုကအသစ်ထုတ်လုပ်လိုက်တဲ့ပစွန်ထုတ်တွေကိုတစ်ထုပ်ကို6ချက်ခွဲနှုန်းနဲ့ဈေးကွက်ထဲကိုအစုလိုက်ပြုံလိုက်ဖြန့်ချီပြီးဈေးကစားဖြတ်စည်းဖို့စ조사နေကြပါတယ်ရှောင်းဖုံးကရန်သူရဲ့ပစွန်ထုတ်ကိုယူပြီးအနံ့ခံကြည့်တဲ့အခါမှာတော့အနံ့ဆိုးတွေကိုဖုံးကွယ်ဖို့အတွက်ဓာတုပစ္စည်းတွေအမြောက်များသုံးစွဲထားတာကိုတွေ့ရှိသွားခဲ့ပါတယ်ရန်သူတွေဟာအရေးသွေးမမီတဲ့အစားအစာတွေနဲ့ပြည်သူတွေကိုလှည့်စားပြီးသူတို့ရဲ့ဈေးကွက်ကိုလူယူဖို့စ조사နေတာကိုရှောင်းဖုံးတယောက်လုံးဝအတိမခံနိုင်တော့ပါဘူးသူတို့ရဲ့လုပ်ငန်းကိုပြန်လည်ကယ်တင်ဖို့နဲ့ရန်သူတွေကိုတံပြန်တိုက်ခိုက်ဖို့အတွက်ရှောင်းဖုံးဟာတောင်အားကိုတိုက်ရိုက်ထုတ်လွှင့်မဲ့လိုက်စက်ပစ္စည်းတွေကိုအမြန်ဆုံးပြင်ဆင်ခိုင်းလိုက်ပါတော့တယ်သူတို့နဲ့ဦးရဲ့တံပြန်တိုက်ခိုက်မှုအစီအစဉ်ကဘလို့ရှိန်ဟုန်နဲ့ဆက်လက်ထွက်ပေါ်လာမလဲဆိုတာကတော့ကင်မရာနဲ့စက်ပစ္စည်းတွေကိုအသင်းပြင်ဆင်ပြီးတဲ့နောက်မှာတော့ဂူရှောင်းဖုံးဟာသူတေသနာပညာရှင်ဝတ်စုံကိုဝတ်ဆင်ပြီးကင်မရာရှေ့မှာရဲရဲဝံ့ဝံ့မတ်တက်ရက်လိုက်ပါတော့တယ်သူဟာပြည်သူတွေရဲ့ညွန့်နှက်စာကိုနိုင်ငံသားတွေလက်ဝါးကြီးအုပ်ပြီးစိတ်ကစားဖြက်စီးမဲ့ရေးကိုလုံးဝလက်မခံနိုင်တဲ့အကြောင်းတိုက်ရိုက်ထုတ်လွှင့်မှုကနေတဆင့်တနိုင်ငံလုံးကိုကြေညာလိုက်ပါတယ်ဒါအပြင် FC လုပ်ငန်းစုကသူတို့ရဲ့လေပစွန်လုပ်ငန်းကိုငွေကျပ်တန်1000နဲ့လာရောက်ဝယ်ယူဖို့ကန့်လန့်ချက်ကိုလည်းပြက်ပြက်သားသားညှင်းပယ်လိုက်ပြီးရန်သူတွေရဲ့အရေးသွေးမမီတဲ့ပစွန်ထုတ်တွေကိုအမိုက်ပုံးရဲကိုပစ်ထည့်ပြလိုက်ပါတယ်အဲ့ဒီနောက်မှာတော့သူဟာအပေါ်ဝတ်စုံကိုချွတ်လိုက်ပြီး FC လုပ်ငန်းစုကိုတရားဝင်စိန်ခေါ်လိုက်ပါတော့တယ်ဒီဗီဒီယိုကိုကြည့်နေတဲ့ FC လုပ်ငန်းစုရဲ့အကြီးအကဲစမစ်ကတော့ရှောင်းဖုံးရဲ့စိန်ခေါ်မှုကိုလောင်ပြောင်ရဲမောပြီးသူ့မှာငွေကြေးအင်အားတန်ပေါင်းများစွာရှိတယ်လို့တနိုင်ငံလုံးမှာလည်းစိုင်ခွဲပေါင်းတောင်းနဲ့ချီရှိတာမို့ရှောင်းဖုံးရဲ့မျိုးချစ်စိတ်တက်ဟာဘာမှတန်ဖိုးမရှိဘူးလို့ဆိုကစိန်ခေါ်မှုကိုလက်ခံလိုက်ပါတယ်ရှောင်းဖုံးကလည်းမနေ့ဖြန်ကစားပြီးပြည်သူတွေရဲ့ရွေးချယ်မှုနဲ့ဆုံးဖြတ်ကြခြင်းရှုံးတဲ့သူဟာဈေးကွက်ကနေအပြီးတိုင်ထွက်ခွာသွားခြင်းဆိုပြီးအကြီးအကျယ်လောင်းကျထက်လိုက်ပါတော့တယ်အဲ့ဒီအချိန်မှာပဲတောင်းအားဟာစိုးရိမ်ကြီးနဲ့စာရွက်စာတမ်းတွေကိုကန်ဆောင်ပြီးအေးကန်ထဲကိုအပြေးလွှာရောက်ရှိလာခဲ့ပါတယ်သူမဟာရန်သူတွေရဲ့ချို့ဝှက်ချက်စာရွက်စာတမ်းကိုရရှိခဲ့တာဖြစ်ပြီး FC လုပ်ငန်းစုကရောင်းချနေတဲ့ဈေးပေါ်တဲ့ပစွန်တွေဟာပင်လယ်နက်ကဖမ်းဆီးရမိတာမဟုတ်ပဲမြင့်ညဉ့်ရည်တွေဆွန့်ပစ်တဲ့တေဆုံးနေတဲ့ပင်လယ်ပြင်ကနေဖမ်းဆီးလာတဲ့အသေးကောင်တွေဖြစ်ကြောင်းရှောင်းဖုံးကိုသတိပေးလိုက်ပါတယ်
ဒါပေမဲ့အပြင်ဘက်မှာတော့ FC လုပ်ငန်းစုကသူတို့ရဲ့ပစွန်တွေကိုတထုပ်ကို6ချက်ခွဲနဲ့အရှုံးခံပြီးဈေးကွက်ထဲကိုအလုံးရင်းနဲ့ဖြန့်ချီကလူတွေကိုဆွဲဆောင်နေပါတယ်ရန်သူတွေဟာငွေပုံအော်ပြီးဈေးကွက်လူယူဖို့စ조사နေတာကိုရှောင်းဖုံးကလည်းကောင်းကောင်းရိပ်မိသွားခဲ့ပါတယ်စမစ်ကတော့လူမိုက်တွေနဲ့အတူရှောင်းဖုံးရဲ့ရှေ့ကိုရောက်လာပြီးရှောင်းဖုံးရဲ့ဒေတာထွက်ပစွန်တွေကိုဘယ်သူမှစားမှာမဟုတ်တော့တဲ့အတွက်သူတို့စီကိုနေပညာဖော်မြူလာတွေအမြန်ဆုံးအနံဖို့လာရောက်လောင်ပြောင်ပါတော့တယ်ဒါပေမဲ့ရှောင်းဖုံးကတော့အေးဆေးစွာပြုံးလိုက်ပြီးဈေးပေါ်ပေါ်နဲ့ရောင်းနေတာကိုသူကအလာကားကျွေးပြီးတံပြန်တိုက်ခိုက်မယ်လို့တုံ့ပြန်လိုက်ပါတယ်သူဟာတနိုင်ငံလုံးကမြို့ပေါင်း100မှာ3ရက်3ညတိုင်တိုင်သူတို့ရဲ့လက်ဆက်တဲ့လဲပစွန်တွေကိုတပြားမှမယူပဲအခမဲ့စမ်းသက်ကျွေးမွေးဖို့ချက်ချင်းအမိန့်ပေးလိုက်ပါတော့တယ်အခမဲ့ကျွေးမွေးရဲ့ပွဲတော်ကြီးကိုတနိုင်ငံလုံးမှာအကြီးအကျယ်ကျင်းပတဲ့အခါမှာတော့ပြည်သူတွေဟာမြေရည်ရှက်ရည်စားတော့ကြပြီးရှောင်းဖုံးတို့ရဲ့ပစွန်တွေဟာအသားကလည်းတင်းရင်ပြီးရန်သူတွေရဲ့ပုတ်တိုးနေတဲ့ပစွန်တွေထက်အဆပေါင်းများစွာတာလွန်ကောင်းမွန်ကြောင်းဒါဟာတကယ်ပြည်တွင်ဖြစ်စစ်စစ်ရဲ့အရာတာဖြစ်ကြောင်းကြီးမွန်းကြပါတော့တယ်။ခေါင်းဝါကလည်းအခမဲ့ကျွေးမွေးရဲ့ဗျူဟာကြောင့်ပြည်သူတွေဟာပြည်တွင်ဖြစ်ကိုတခဲနဲ့ထောက်ခံလာကြပြီဖြစ်ကြောင်းရှောင်းဖုံးကိုဝမ်းသာအားရပြောပြလာပါတယ်။အဲ့ဒီအချိန်မှာပဲစမစ်ဟာထရက်ကားကြီးတွေလူမိုက်တွေနဲ့အတူထပ်မံရောက်ရှိလာပြီးရှောင်းဖုံးတို့ရဲ့ပစွန်တွေဟာမေလာမြောင်းရဲကပုံမွားတွေချစ်ပြီးသူတို့ရဲ့ပင်လယ်နက်ကရရှိတဲ့အေကီယောကနန်းတွေကသာတန်ရှင်းလက်ဆက်တယ်လို့အော်ဟစ်ကလူထုကိုလှည့်စားဖို့စ조사ပြန်ပါတယ်။ဒါပေမဲ့ရှောင်းဖုံးကတော့လက်ထဲကစမ်းသက်စစ်ဆေးချက်အစီရင်ခံစာတွေကိုလူထုရှေ့မှာထုတ်ပြလိုက်ပြီးစမစ်တို့ရဲ့ပစ္စည်းတွေဟာရန်စီတို့မဟုတ်ရေဒီယိုတတိကျမှုတွေအလွန်မင်းမြင့်မားနေတဲ့အနေရရှိအစားအစာတွေချစ်ကြောင်းဖော်ထုတ်လိုက်ပါတော့တယ်။အစားအသောက်စစ်ဆေးရေးရာရှိတွေကလည်းရေဒီယိုတတိကျမှုတိုင်းတာတဲ့စက်နဲ့စစ်ဆေးလိုက်တဲ့အခါမှာတော့တကယ်ပဲဘေးရန်ရရှိတာကိုတွေ့ရှိသွားတာကြောင့်စမစ်တို့ရဲ့ကုန်ပစ္စည်းတွေအားလုံးကိုချက်ချင်းသိမ်းဆည်းပိတ်ပင်လိုက်ပြီးစမစ်ကိုလည်းရဲတပ်ဖွဲ့ကဖမ်းဆီးခေါ်ဆောင်သွားပါတော့တယ်။အရှုံးကြီးရှုံးသွားတဲ့စမစ်ဟာသူ့ရဲ့ရုံးခန်းထဲမှာဒေါသတကြီးနဲ့ဖုန်းတွေကိုရိုက်ခွဲပြီးရုံးချုပ်စီကနေငွေကြေးကူညီတွေထပ်မံနှောင်းခံနေစင်ပါပဲ။ရှောင်းဖုံးနဲ့တောင်အားတို့ဟာသူ့ရဲ့ရုံးခန်းထဲကိုအေးဆေးစွာဝင်ရောက်လာပါတယ်စမစ်ကသူ့ရဲ့ရုံးချုပ်ထဲကိုအတင်းဝင်လာရမလားလို့အော်ဟစ်ပြီးလုံခြုံရေးတွေကိုခေါ်ပေမဲ့ရှောင်းဖုံးကတော့စမစ်တို့ကဝန်ထမ်းတွေကိုတောင်လစာမပေးနိုင်တော့တဲ့အတွက်လုံခြုံရေးတွေလည်းသူ့စီမှာအလုပ်ပြောင်းလုပ်နေပြီဖြစ်ကြောင်းပြောပြလိုက်ပါတယ်။တောင်အားကဒေဝါလီခံရမယ့်စာချုပ်ကိုစားပွဲပေါ်ချပြလိုက်တဲ့အခါစမစ်ကသူတို့ဟာနိုင်ငံတကာလုပ်ငန်းစုကြီးဖြစ်လို့ရှောင်းဖုံးတို့လိုပစွန်တီလက်ထဲမှာအရှုံးမပေးနိုင်ဘူးလို့ညှင်းဆန်ပါသေးတယ်။ဒါပေမဲ့ရှောင်းဖုံးကတော့ပြည်သူတွေကိုအစိတ်တောက်တွေကျွေးမွေးခဲ့တဲ့စမစ်တို့ကိုထောင်ထဲမဝင်ခြင်းရင်သူတို့ရဲ့ဆိုင်ခွဲရှေ့ရစလုံးကိုငွေကျပ်တစ်ကျပ်တဲနဲ့လွှဲပြောင်းပေးဖို့စာချုပ်ကိုလက်မှတ်ထိုးခိုင်းလိုက်ပါတော့တယ်နောက်ဆုံးမှာတော့စမစ်လည်းတရားစွဲခံရပြီးထောင်ကျမဲ့ဘဝကိုကြောက်လန့်တာကြောင့်စာချုပ်မှာမတက်တာပဲလက်မှတ်ထိုးပေးလိုက်ရပါတော့တယ်စမစ်တို့ရဲ့ FC လုပ်ငန်းစုဆိုင်းပုတ်ကြီးကိုဖြုတ်ချလိုက်ပြီးရှောင်းဖုံးတို့ရဲ့ဂူးကြီးလဲပူစွန်ဆိုင်ဆိုင်းပုတ်ကြီးကိုဂုံယူစွာချိတ်ဆွဲလိုက်တဲ့အခါမှာတော့ပြည်သူတွေအားလုံးကတောင်းတောင်းဖြဖြအောင်ပွဲခံကြပါတယ်စမစ်ကတော့စောင်းတထဲကိုခြုံပြီးလမ်းဘေးမှာအဖော်မဲ့စွာနဲ့ထွက်ခွာသွားရပါတော့တယ်ခေါင်းဝါကလည်းနိုင်ငံခြားအမြန်စားအစားအစာခေဆုံးကန်းတိုင်သွားပြီဖြစ်ကြောင်းနဲ့ရှောင်းဖုံးတို့ရဲ့လုပ်ငန်းဟာအမျိုးသားကုံဆောင်ဖြစ်သွားပြီဖြစ်ကြောင်းဂုံယူစွာပြောဆိုလိုက်ပါတယ်။အဲ့ဒီနောက်ရှောင်းဖုံးဟာသူ့ရဲ့အဖေရှိရာရုံးခန်းကိုတွားရောက်တွေ့ဆုံတဲ့အခါမှာတော့သူ့ဖေဟာတချိန်ကလဲကွင်းထဲမှာဘသူမှမလိုချင်တဲ့ပုံမလေးတွေကနေအခုလိုရွှေလိုတန်ဖိုးရှိတဲ့လုပ်ငန်းကြီးဖြစ်လာလိမ့်မယ်လို့မထင်မှတ်ခဲ့ကြောင်းဝမ်းသာမျက်ရည်ကျကရှောင်းဖုံးကိုဖတ်လိုက်ပါတယ်။ခေါင်းဝါကလည်းသူတို့ရဲ့ဆိုင်ခွဲရှေ့ရစလုံးမှာလူတွေပြည့်ရှံနေပြီးတရက်တဲနဲ့ဝင်ငွေတန်း300ကျော်ရရှိခဲ့ကရှောင်းဖုံးဟာတနိုင်ငံလုံးရဲ့အချမ်းသာဆုံးပုဂ္ဂိုလ်ဖြစ်လာပြီဖြစ်ကြောင်းသတင်းကောင်းလာရောက်ပြောပြပါတယ်။ဒါပေမဲ့ရှောင်းဖုံးကတော့သူ့ရဲ့အောင်မြင်မှုအင်ပါယာကြီးမှာအရေးကြီးဆုံးအစိတ်ပိုင်းတစ်ခုလိုအပ်နေသေးကြောင်းပြောပြီးတောင်အားကိုညဘက်ကျရင်နေရာတစ်ခုစီခေါ်သွားမယ်လို့ကတိပေးလိုက်ပါတယ်။ညရောက်တဲ့အခါမှာတော့ရှောင်းဖုံးဟာတောင်အားရဲ့မျက်လုံးတွေကိုလက်နဲ့အုပ်ပြီးဆောက်လုပ်ရေးလုပ်ငန်းခွင်တစ်ခုစီခေါ်ဆောင်လာခဲ့ပါတယ်။တောင်အားကလမ်းမီတောင်မရှိတဲ့နေရာကိုဘာလို့ခေါ်လာတာလဲလို့မေးနေစင်ပါပဲ။ရှောင်းဖုံးကသူ့ရဲ့လက်တွေကိုဖယ်လိုက်တဲ့အခါကောင်းကင်ရံထက်မှာလှပတဲ့မီရှူမီပန်းတွေတစ်ဖြက်ဖြက်လင်းလက်သွားပါတော့တယ်။ကောင်းကင်ရံထက်မှာတောင်အားကိုချစ်မြတ်နိုးတဲ့အကြောင်းမီရှူမီပန်းတွေနဲ့ပုံဖော်ပြလိုက်တဲ့အခါရှောင်းဖုံးရဲ့အချစ်ဆန်းဆန်းကိုမြင်တွေ့လိုက်ရတဲ့တောင်အားဟာအံဝမ်းသာလုံးလို့ပါးဆက်ဟောင်းသားဖြစ်သွားရုံတင်မကပဲမျက်ရည်တွေပါဝဲလာပါတော့တယ်။ဒီလိုနဲ့သူတို့နှစ်ဦးဟာအောင်မြင်တဲ့လုပ်ငန်းခွင်ကြီးနဲ့အတူပျော်ရွှင်စရာကောင်းတဲ့အချစ်ခီးလန်းကိုပိုင်ဆိုင်သွားရင်းနဲ့ဇလန်းလေးကတော့ဒီနေရာတင်ပြီးတိုင်ပြီးဆုံးသွားခဲ့ပါတော့